มีเวลาวะအခုညီမပေါ့နော်ဒီခဏလေးပေါ့နော်ညီမအားလို့ခဏလေးပြည်သူတွေကိုတတိပေးတဲ့စကားလေးကိုညီမတရင်လေးဖတ်ပြမယ်ပေါ့နော်တရင်လေးဖတ်ပြခြင်းနဲ့မနေ့တုန်းကဖတ်တာတန်းလိုင်းဖြစ်သွားညီမလည်းမအားဘူးအခုလည်းညီမဟင်းချက်ထားတာပေါ့နော်ပြောချင်တာအဲ့တော့ခါကြညီမတတိပေးချင်တာကတော့ပြည်သူတွေဘယ်လောက်ထိစိုးဝါလဲဆိုတဲ့အကြောင်းကိုပြောပြမယ်ပေါ့နော်ညီမတို့ဒီရန်ကုန်မန်းလေးတွေကအကုန်တော်တော်လေးစိုးဝါနေပါပြီတိလားလူတွေကလည်းကိုချင်းမစားဘူးဒီလားကိုဘကိုမရှာစားကြဘူးပေါ့နော်အေးအဲ့ဒါပြောအဲ့ဒါမပြောခင်အရှင်ဆုံးကိုဒါလေးပြောလိုက်မယ်ပေါ့နော်ဒါကတော့ညီမတို့နိုဝင်ဘာလ2ရက်နေ့မှာပေါ့နော်နိုဝင်ဘာ2ရက်နေ့မှာမလေးရှားကိုတဲ့တွားဖို့တွားတဲ့ဒုက္ခသည်စခန်းအနေထွက်လာတယ်တဲ့ရိုဟင်ဂျာ80ကျော်ဟိုးအရင်ရက်ကလည်းညီမအခုဒီရမဖတ်ခင်တော့ကလည်းဟိုးအရင်ရက်ကလည်းသူတို့လေဒီရခိုင်ပြည်ဟိုဘက်ကနေပြီးတော့သူတို့တွေဒုက္ခသည်စခန်းမှာနေနေရသူတွေသူတို့အဲ့လိုပဲသူတို့ကတစ်ဖက်ကိုဖြတ်ပြီးတော့အဲ့လိုပဲပေါ့နော်ဟိုထိုင်းနိုင်ငံဘက်တို့မလေးရှားတို့ဘာညာတို့တော့မလို့ပေါ့နော်သူတို့လည်းပတ်စံနေနော်အဲ့ဒီဒီဘက်ကိုအရောက်ရင်းမြစ်ဘက်ဒီဘက်ကိုလာဖို့သူတို့လည်းပတ်စံနေအများကြီးပေးပြီးတော့သူတို့ကလည်းလာကြတော့လာတဲ့ခါမှာသူတို့ကမိတာပေါ့ကွာမိတော့ဒါပေမဲ့တခုတော့ရှိရပေါ့နော်သူတို့ကဒီဒုက္ခသည်စခန်းထဲမှာညီမတို့မြန်မာနိုင်ငံပြည်တွင်းထဲကိုပြောရအောင်နော်လောလောဆယ်ဒုက္ခသည်စခန်းထဲမှာသူတို့ကနေရပြီးတော့သူတို့ကအများတော့ပေါ့ကွာဒီဘက်ကိုဒီရန်ကုန်ဘက်ပေါ့နော်ရန်ကုန်ဘက်ကနေမှတဆင့်ဒီအေရော်ရင်ဘက်ကနေထိုင်းဘက်တို့မလေးရှားတို့ကိုးဖို့နေမှာပေါ့ပြောချင်တာဒါပေမဲ့အဓိကပြောချင်တာကတော့သူတို့ကပြစ်မှုကြီးကြီးမားမားတွေဘာမှတိတ်လုပ်တဲ့သူတွေမဟုတ်ဘူးအဲ့လိုတစ်ဖက်ကိုကြော်ဖို့အတွက်သွားတာဆိုတော့ပေါ့ကွာပြစ်မှုကတော့တိတ်မကြီးဘူးစကားစားဘက်ကလူတွေကတည်င်းရတာနဲ့ဖန်ထားပြီးတော့ထောင်ထဲမှာထည့်ထားလိုက်တာဥပမာတစ်ခုပြောပြဟိုလိုမျိုးပေါ့ကွာဟိုညီမတို့ဒီတော်လိုင်းရေးဖွဲ့တွေလိုဘာညာတရကတာနှိမ့်ဆက်ညှိမှန်းတာတွေတော့ရှိမှာမဟုတ်ဘူးညီမစိတ်ထဲကိုပြောပြပေါ့နော်ဒါပေမဲ့မိသွားတယ်ဟိုအရင်ကလည်းညီမတောင်ဖတ်ပြသေးတယ်အားလုံးပေါင်းကိုဟိုစုစုပေါင်းကွာ၄စုလောက်ရှိပြီမိတာလေဒါပေမဲ့အဲ့မိတာတွေကတော့တစ်ခုတော့ရှိတယ်ပေါ့ကွာတချို့ဆိုဟိုတစ်ခေါက်ကညီမဖတ်ပြတော့မှဆိုရင်ဒီအခုကဘယ်နှလပိုင်းလို့ဆို17လပိုင်းလွန်ခဲ့တဲ့6လပိုင်း10လပိုင်းတော့မိတာလေးဆိုရင်လည်းအဲ့လိုပဲနေမကောင်းလို့ဖြားနာတဲ့သူတွေလည်းရှိတယ်။အဲ့တိုင်းပဲသူတို့ဖမ်းတော့ဖမ်းသွားတယ်ပေါ့နော်။ ARD ဘက်မှာဖမ်းမိတာလေ။ဖမ်းပြီးတော့ခါကြတိုင်းပဲသူတို့ကိုဖမ်းသွားတယ်။ဖမ်းသွားပြီးတော့ညီမအထင်ပြောရရင်တော့သူတို့ကဟိုဒုက္ခသည်စခန်းထဲကနေထွက်လာတယ်ဟိုခိုးထွက်လာတဲ့သဘောပေါ့နော်။ခိုးထွက်လာမထွက်နဲ့ဆိုရင်နေရာနေထွက်လာဆိုတော့တိတ်တော့အပြစ်ကတော့ကြီးကြီးမားမားရှိမယ်မထင်ဘူး။ဖမ်းဆီးသွားတော့ရှိမယ်။အခုလည်းအတူတူပဲမလေးရှားနိုင်ငံသူတို့တဲ့ဒုက္ခသည်စခန်းကနေပြီးတော့မလေးရှားကိုသွားဖို့ပေါ့နော်ဒုက္ခသည်စခန်းကနေပြီးတော့တဲ့ထွက်လာတဲ့ရိုဟင်ဂျာတွေ80ကျော်တဲ့ဘိုးကလေးမျိုးတဲ့ဂရုံးလေးကျုံအနီးမှာတဲ့ဆက်လေးမြုပ်လို့တဲ့60ဦးဖမ်းဆီးခံရပြီးတော့20ကျော်ကတော့ပြောင်းလာတဲ့ဆက်လေးကမြုပ်တာတဲ့နော်ဆက်လေးမြုပ်တယ်ဆိုတော့အခုကလည်းရာသီဥတုတွေကမကောင်းဘူးလीနော်ပြောချင်တာအကုန်လုံးပေါ့နော်နေကောင်းကြမှာပါစေပေါ့နော်အဲ့တော့ရာသီဥတုတွေကမကောင်းတော့ခါကြအဲ့မှာဆက်လေးမြုပ်တာဒီမှာအေရော်ဒီတိုင်းဘိုးကလေးမျိုးနဲ့အတွင်းအားတဲ့ဂရုံးလေးကျုံအနီးမှာတဲ့အော်တိုဘာလ30ရက်နေ့ကရိုဟင်ညာလူမျိုး80ကျော်လိုက်ပါလာတဲ့ဆက်လေးနင်းမြုပ်ပြီးတော့တဲ့60ဦးကဖမ်းဆီးခံရကားတဲ့20ဦးကပျောက်ဆုံးနေတယ်လို့ဒေသခံတွေစီကနေပြီးတော့သိရတယ်တဲ့ဆက်လေးရတဲ့ကြောက်ဆောင်ဟိုပေါ့နော်ဆက်လေးရတဲ့ကြောက်ဆောင်နဲ့လားတောင်းနဲ့လားမသိဘူးတဲ့တိုက်ပြီးတော့တဲ့ဘိုက်ပေါက်သွားတာတဲ့ဘိုက်ပေါက်ဒီရေထဲမှာပေါ့နော်ကူးနေတဲ့65ဦးလောက်ကိုတော့တဲ့ငါဖမ်းလေတွေကကဲလာတယ်တဲ့20လောက်ကတော့ပင်လေတဲ့ကိုမျောသွားလို့ဒေတာကန်တူကတော့တဲ့ဒေတာကန်တူကပေါ့နော်အေရော်ဒီတိုင်းကိုပြောပြတယ်တဲ့နင်းမြုပ်သွားတဲ့ဆက်လေးမှာတဲ့နော်နင်းမြုပ်သွားတဲ့ပေါ့နော်ဆက်လေးမှာလိုက်ပါလာတဲ့ရိုဟင်ညာ80ကျော်ဟာတဲ့မလေးရှားနိုင်ငံမှာတဲ့အလုံးလုံးသွားဖို့အတွက်တဲ့ရခိုင်ပြည်နယ်ရှိတဲ့ဒုက္ခသည်စခန်းကနေပြီးတော့ထွက်လာသူတွေဖြစ်ပြီးတော့ဖမ်းဆီးခံရတဲ့60ဦးတွေက45ဦးဟာတဲ့အသက်18နှစ်မပြည့်သေးဘူးလို့ရဲတပ်ဖွဲ့42ဦးအချို့ကဆိုတယ်တဲ့သူတို့ကတော့မလေးရှားကိုသွားပြီးတော့အလုံးလုံးဖို့ပေါ့နော်ပွဲစားရင်လည်းချိတ်ဆက်ပြီးတော့ဒုက္ခသည်စခန်းကနေပြီးတော့ထွက်ပြေးလာကြတာတဲ့ပွဲစားကိုတဲ့ဘလောက်ပေးရလဲဆိုစည်ရန်25သိန်းတောင်ပေးရတယ်တဲ့ကဲညီမပြောနော်မလေးရှားကိုတော့လည်းဖမ်းခံရမှာပဲဂျားထဲမှာကို့ဘကိုပေါ့နော်အဲ့ထဲမှာနေနေတာမှနည်းနည်းတော်သေးတယ်ဂျားထဲမှာလေအဲ့လိုမျိုးသွားတာပေါ့နော်ဒီဆက်လေးမြုပ်တာဒါမှမဟုတ်ဘူးဆိုလည်းညီမတို့ပေါ့နော်ဟာလားအကြောင်းမျိုးမျိုးတွေကြောင့်ပေးကုန်မှာပေါ့နော်ပြောချင်တာတော့အဲ့တော့ရိုဟင်ညာ60ဦးကတဲ့သူကစည်ရန်ကို25သိန်းပေးရတယ်လို့သိရတယ်တဲ့ရဲတပ်ဖွဲ့နဲ့နေဆက်သူတို့ကအေရော်ဒီတိုင်းကိုပြောပါတယ်တဲ့ရိုဟင်ညာ60ဦးနဲ့တဲ့ဆက်လေးလောက်သား5ဦးလို့စုစုပေါင်း65ဦးစကားစတက်တဲ့နဲ့ရဲတွေကပုတ်ကလေးမျိုးပေါ်မှာဆက်လေးမှာဖမ်းဆီးခေါ်ဆောင်သွားတယ်လို့မျက်မြင်တွေ့ရှိသူတွေကတော့ပြောတယ်တဲ့အေရော်ဒီတိုင်းမှာ9လအတွင်းမှာရိုဟင်ညာ900နီးပါအော်ညီမပြောရည်လေးနော်ဟိုရက်ကနေပြီးတော့တောက်လျှောက်အခုချိန်ထိပေါ့ကွာ900နီးပါဖမ်းဆီးခံရပြီးသူတို့ထဲမှာ100ကျော်ကတော့စကားစတက်ကထောင်တန်း2နှစ်စီ
ပြစ်ဒဏ်ချမှတ်ထားတယ်လို့ရဲတပ်ဖွဲ့နေဆက်သူကတော့ပြောတယ်တဲ့ဟိုရှင်းရှင်းပြောမယ်ဆိုရင်ကွာဟိုကိုကတရားနေပြီးတော့ထွက်လာတဲ့အတွက်ဟိုလိုမျိုးနှိပ်စက်လိုက်ပါပြီးတော့ညီမထင်တာရှိမှာမဟုတ်ဘူးသိတယ်မို့လားမထွက်နဲ့ဆိုတဲ့နေရာနေထွက်တာတခုပဲရှိတယ်သူတို့အခုလောက်တာနေနှိပ်စက်တာနေတက်ဖြတ်တာသေးတာတွေဘာတွေညာတွေကတော့အခုပေါ့နော်ညီမတို့ဒီတပိတ်ပြတာတွေပါတာတို့ဟဟလားတော်လိုင်းအဖွဲတွေတို့ဘာညာတွေတို့မိတဲ့သူတွေဒါပေးအောင်လောက်ခံရတာเนาะအဲ့ဒါပြောอ่ะကဲစိတ်တော့မကောင်းပါဘူးပေါ့เนาะဘာပဲဖြစ်ဖြစ်ပေါ့เนาะဒါကတော့သူတို့ထဲရောက်သွားတာဆိုတော့နှစ်နှစ်တော့ခြားတာပေါ့เนาะနောက်တစ်ခါကျတော့ညီမပြောတယ်အဲ့ဒါကျတော့ရန်ကုန်မြို့เนาะအဲ့ဒါရန်ကုန်မြို့အခြေဆိုင်မှာတော်တော်ကိုဆိုးနေပြီတဲ့အဲ့ဒါဘာလဲဆိုတော့ပေါ့ကွာ तू อ่ะဟိုခဲရောင်ကားနေတဲ့ဒီလား तू อ่ะကားอ่ะပေါ့เนาะ48မြင်းဆောင်เนาะ48မြင်းဆောင်6543တယ်เนาะသူကโตโยต้าပေါ့เนาะโตโยต้าအဲ့ဒါโตโยต้าကခဲရောင်ကခဲရောင်ကားနဲ့ပေါ့เนาะသူကအနှူချမ်းစီးမှုဖြစ်ပေါ်တာအဲ့ကားကိုရှေ့မှာရက်ထားပြီးတော့မြို့ပပေးတန်းမြို့เนาะနားလေရန်ကုန်မြို့ပပေးတန်းမြို့အဲ့မှာပေါ့เนาะเนาะအာမရှိတော့ဒီလားအာမရှိတော့ဒီလေကြော်ညာဝင်လာအောင်မယ်ဒါလေးကိုပေါ့เนาะနှစ်ခုရှိရနှစ်ခုလုံးတက်ပြီဆိုရင်နှစ်ခုလုံးမကြနှစ်ခုပဲတက်ပြီတစ်ခုသွင်းလာတော့ခါကြတော့ပြောတဲ့ခါကြတော့ကြားရတယ်လीเนาะအဲ့တော့ခါကြတော့เนาะရန်ကုန်မြို့မှာတဲ့အဲ့ Toyota ခဲကားရောင်နဲ့ねပေါ့เนาะအနှုတ်ချမ်းဟိုခဲရောင်နဲ့ပေါ့เนาะသူကရန်ကုန်မြို့ပပေးတန်းမြို့နဲ့26အောက်လန်းပေါ့ကုန်တယ်ရှိတဲ့မြန်မာတစ္ဆာကုန်မဆိုင်မှာတဲ့နှစ်ရက်နေ့17လ2020မိုးချုပ်ချုပ်မှာ6နာရီ30အတွင်းမှာအနှုတ်ချမ်းစီးမှုဖြစ်ပွားခဲ့တာဖြစ်စဉ်မှာလူ3ယောက်ကားတဲ့ဆိုင်ထဲကိုဝင်လာတာဘိုးတော်ကြီးကဝဝနဲ့နှစ်ယောက်ပေါ့နော်သူကကုန်မဆိုင်ဖွင့်ထားတာအဲ့ချိန်မှာပဲ6နာရီ30လောက်မှာအနှုတ်ချမ်းစီးမှုဖြစ်ပွားဖြစ်စဉ်မှာလူ3ယောက်ကဆိုင်ထဲကိုဝင်လာပြီးဦးမြင့်ကြီးနဲ့ဦးမောင်မောင်ထုံတို့နှစ်ဦးတဲ့နော်မျက်နှာအုပ်အဲ့လူတွေကမျက်နှာအုပ်ထားပေါ့နော်ဝင်လာတဲ့သူတွေကမျက်နှာအုပ်ပြီးအုပ်ထုပ်ဆောင်းထားတယ်လူ3ယောက်ကဓမြဖြစ်ဒါကပါလာတယ်ဒါကအချွန်နဲ့ပေါ့နော်ဒါကအချွန်နှစ်ခုလည်းပါလာပြီခတ်တာကွာညီမပြောတာပတ်စံဓမြတိုက်ချင်းတိုက်လူကိုဘာလို့တတ်တာညီမပြောတာနော်လူကိုလည်းတတ်တယ်အဲ့ဒါကြောင့်မလို့ပြောတာအဲ့လိုမျိုးဟာတွေကိုမိမိရရပေါ့နော်ဖမ်းရမှာနော်ဖမ်းပြီးတော့အကုန်လုံးကအားလုံးကပေါ့နော်ဝိုင်းလာလိုက်ပြီးဆိုရင်ဒီလူတွေလုံးဝပြေးမလွတ်တော့ပြီးတော့လည်းအဲ့လိုမျိုးဓမြတိုက်ခံရပြီးဆိုရင်လည်းတိုက်ခံတဲ့သူကအခင်းပါဖို့လို့တယ်သူတို့ပြန်မခုခံနဲ့ပေါ့နော်ကိုကပြန်ခုခံဖို့ပေါ့နော်လုံးဝကိုမှအားမရှိဘူးသူပြန်မခုခံနဲ့ကောင်းကောင်းမွန်မွန်သူတို့တောင်းသမျှအကုန်ပေးလိုက်ပြီးပြီးတော့ကိုကညံသုံးတင်တယ်နော်ညံသုံးလိုက်ပေါ့ကွာအဲ့ဒါညီမပြောပြချင်တာပြည်သူတွေကိုညံသုံးရမယ်ညီမတို့ကပေါ့နော်အခုကပြည်သူတွေခံရတာများနေပြီနောက်တစ်ခါစီးပွားရေးရိုးတနက်အေးဆေးဆေးလောက်ကင်စားတောင်းနေတဲ့သူတွေလည်းခံရတာများနေပြီနောက်တစ်ခါမြို့ထဲမှာလည်းအဲ့လိုပဲလာတဲ့သူတွေကိုညီမပြောပြမယ်ပေါ့နော်သူတို့ကလေညီမတို့ဆန္ဒပြပွဲတွေပထမဖေဖော်ဝါရီလတော့ဆန္ဒပြပွဲတွေမှာဖြစ်တဲ့ချိန်တော့မှတ်မိလားဒုတ်တွေကိုကင်ပြီးတော့ပြည်သူတွေကိုရိုက်တဲ့လူတွေလေသူတို့ကလေဂျောပိုအိတ်တွေနဲ့လွယ်ထားပြီးရှာတော့အုပ်ထုပ်တွေစောင်းတာလေမှတ်မိတယ်မဟုတ်လားအဲ့လူတွေလေအေးအဲ့လိုပုံစံမျိုးတွေပြီးတော့ခါကြတော့ဒီလေကြမ်းခန့်ရေးဟိုဘာလဲမသိဘူးကွာအဲ့မှာဆန္ဒပြပွဲကြီးနဲ့တိုက်ကြလေတိုက်တဲ့အခါမှာသူတို့နဲ့လေဟိုနှစ်ဖွဲ့ပေါင်းတော့ခါကြလေအဲ့မှာဒုတ်တွေဓာတ်တွေတောင်ကင်တဲ့ဟာ2021တုန်းကဖြစ်သေးရေလေပစိုးတွေအပြာတွေနဲ့တိရမလားညီမတို့ဖီလီကပ်ပစိုးတွေနဲ့လေအေးဂျင်းအင်ကြီးတွေနဲ့လေတိရမလားအေးအဲ့2021တုန်းကလိုမျိုးပုံစံဝတ်စားစင်ထားတယ်တိလားသူတို့ကလေမျက်နှာကလည်းအုပ်ထားတာပေါ့ကွာမျက်နှာကလည်းအုပ်ထားတယ်ပြီးပြီဆိုရင်လည်းသူတို့ကလေသူတို့ရဲ့ပုံစံတွေညီမမှတ်မိနေအဲ့လိုပုံစံတွေပေါ့နော်အဲ့လိုပုံစံမျိုးတွေသူတို့ကအဲ့တုန်းကလိုပုံစံဝက်စားတွေဖီလီကပ်ပစိုးအပြာနဲ့အောက်ဂျင်းအပြာနဲ့ပြီးတော့လူတွေကတအားကြီးမဝဟုတ်ခက်ပိန်ပိန်အသားမဲမဲညွညွနော်ပြီးတော့ခါကြတော့ရှယ်လိုအုပ်ထုပ်ဆောင်းထားတယ်နောက်ကသူကဂျောပိုအိတ်ဂျောပိုအိတ်ကို6000ခဲရောင်လွယ်ထားတယ်သိတယ်မို့လားညီမတို့2021ဆန္ဒပြနေတဲ့အချိန်တွေတုန်းကလည်းအဲ့လိုပုံစံတွေပဲသူတို့ကိုသူတို့လေရှယ်လိုတွေဆောင်းပြီးတော့ဂျီဆက်တွေလို့လို့ဘာလို့လို့ညာလို့လို့လေအဲ့လိုပုံစံတွေပေါ့နော်လူကြီးနှစ်ယောက်တနာပါတယ်ကွာအဲ့ကျမ်းပြင်မှာလေသူတို့ကထိုးမိတာတယောက်ကတော့တေလားရှင်လားမသိဘူးတယောက်ကတော့ဂျန်ကလောင်းတဲ့ထိဆွဲခေါ်သွားတာပေါ့နော်သူကអော်တာវមិញတို့បិសុរីលេបិសុរីលេဆိုអော်တာអော်တော့ចាអេងកាមិញတို့តောင်းតាមកងបေးបានមកគាត់ពេរដល់គពេរដល់គអាយတယောက်ក៏លីតាធូរដល់နော်အဲ့တော့ညီမပြောရရင်တော့ဒီလူတွေကအခုပေါ်တော့ထောင်ကနေလဲထွက်လာတယ်မကြတဲ့သူတွေလဲဖြစ်လောက်မယ်ဒါမှမဟုတ်ဘူးဆိုရင်လဲအခုညီမတို့ဆန္ဒပြပွဲတွေမှာဖြိုခွင်းခံရတဲ့အချိန်တွေတုန်းကလေ
တုံးတဲ့လူတွေလည်းဖြစ်လာတယ်เนาะပြောချင်တာတော့အဲ့တော့ခါကျတော့လူတွေကတော့လူကြီးပိုင်းနေမဟုတ်ဘူးအခုပစ္စည်းလူရတဲ့အရွယ်လူတွေကတော့လူလက်ပိုင်းပုံစံလူမျိုးတွေဟိုပြောမယ်ဆိုအသက်အရွယ်လို့ပြောမယ်ဆိုရင်35 20ကျော်ပေါ့เนาะ30ကျော်အဲ့အဲ့လိုဝင်းကျင်နေပြီးတော့ပိန်ပိန်နဲ့အသားညွန့်ညွန့်တွေဂျော့ပိုအိတ်တွေနဲ့ဝတ်ထားထားဝတ်စားထားတော့ကောင်းကောင်းမွန်မွန်တွေဝတ်စားထားတယ်တယောက်ကကျတော့ဖီလီကက်ပစိုးဝတ်ထားပြီးချင်းပြအိမ်ကြီးတွေဝတ်ထားတယ်ပေါ့เนาะပြောချင်တာကတော့သူတို့ကလှုပ်ဖူးလှုပ်ဆလဲရှိလို့တတိရှိလို့ပေါ့เนาะဓာတ်တွေပါလေကိုင်းဆောင်ရေးတာလေဟုတ်တယ်မလားညီမတို့တာမန်သူဆိုရင်သူများစီကိုဓမြသွားတိုက်ဖို့ဆိုရင်တောင်းမလုပ်ရဘူးဟုတ်တယ်မလားလှုပ်ဖူးလှုပ်ဆလည်းရှိတဲ့သူတွေဖြစ်လို့လက်ရဲစက်ရဲလှုပ်တဲ့သူတွေမို့လို့လှုပ်ဖူးလှုပ်ဆလည်းရှိတဲ့သူတွေလည်းဖြစ်တော့တယ်တနာပါတယ်လူကြီးကပစိုးတွေတောင်ကြွတယ်ဖိနေတောင်ကြွတယ်သူ့ကိုအဲ့လိုမျိုးပေါ့နော်လှုပ်လို့ကြောက်ပြီးတော့អော်တာတနာဖို့ကောင်းတယ်အဲ့တော့ညီမတို့ပြည်သူတွေမှာခံရတယ်လှုပ်တဲ့သူတွေကတော့ဘလောက်ထိကိုကျင်းမစားလဲဆိုရင်လေရန်ကုန်မြို့လေကောင်းကြီးမှာလေစိုက်ကယ်စီးလာတဲ့ကောင်မလေးတိစိုက်ကယ်သူတို့ကတော့ခိုးတဲ့သူတွေကတော့စိုက်ကယ်စီးတာပေါ့နော်အကောင်မလေးကဖြတ်သွားအကောင်မလေးရဲ့အိတ်ကိုဆွဲလိုက်တာအကောင်မလေးကတရွတ်တွဲပြီးပါသွားတာကဲနောက်ကလူသူတို့မကြည့်တော့သူတို့ရမယ့်ပတ်စံဘလောက်ပဲရှိမှာအဲ့ပတ်စံထဲမှာလုံလုံးပေါ့ကွာထားပါတော့တသိန်းဖြစ်ခြင်းဖြစ်မယ်နှစ်သိန်းဖြစ်ခြင်းဖြစ်မယ်ဒါပေမဲ့သူတို့ကွာသူတို့ကကိုရဖို့အတွက်ပဲကြည့်တော့ဒါသူတို့မှဘာမှမသိတော့နော်ဘူးရဲ့ဆေးတွေပဲတုံးထားကြလားဘာလားမပြောတတ်ဘူးနော်အဲ့ဒါကြောင့်ပြည်သူရဲ့အနေနဲ့တော့လာခရူးဆိုင်နောက်တစ်ခါကားတွေပေါ်မှာကားတွေပေါ်မှာသူတို့ကအိတ်တွေကိုဓာတ်နဲ့ခွဲတာခွဲတော့ခါကျတော့ကိုအိတ်ကိုဘယ်တော့မှပေါ်တော့တတိလက်လို့မထားနဲ့ဟာငါတို့အိတ်ကိုတော့ငါတို့လွယ်ပြီဆိုရင်လူရှုပ်တဲ့အချိန်မှာငါတို့အိတ်ကိုဓာခွက်ခံရမယ်အေးအဲ့ဆိုအဲ့ဒီရဲ့အကိုရဲ့ခီးဆောင်အိတ်ဒီဂျောပိုးအိတ်တို့ဘာလို့ပေါ်တော့လွယ်တော့မှုမဲ့မဲ့နောက်ထဲမှာလုံးဝမထားနဲ့နောက်ကဘေးမှလည်းတိတ်မထားနဲ့ဖြစ်နိုင်မယ်ဆိုရင်တော့အရေးကြီးပစ္စည်းဆိုကိုရဲ့ဘောင်းမီအိတ်ကထဲတာထဲတာနော်အရေးကြီးတဲ့ဟာဆိုရင်ဟိုက်လိုမျိုးဘိုက်တဲ့တာထဲထားလိုက်တော့ညီမတငယ်ချင်းတယောက်ဆိုဘလို့လှုပ်ထောင်ဆိုသူကလွယ်ထားပေါ်တော့အိတ်ကလေးကိုလွယ်ထားအိတ်ကအကြီးမဟုတ်ဘူးအရေးကြီးတဲ့အချက်လက်တွေကိုသူအကုန်ထည့်ထားပြီးတော့အပေါ်ကမှသူအနှွေးတဲ့တစ်ထက်ဝတ်ထားအိတ်လွယ်ထားတော့မသိရတည်လားအဲ့ तू อ่ะညီမနဲ့ဖုန်းပြောတော့ခါကြာ तू အဲ့တော့အိတ်ကလေးဖုန်းလေးရောအိတ်လေးရောထုတ်တော့မှကြိလိုက်တာဟဲ့နင်အဲ့ဒါဘာလို့အမလီညီမတို့မှာအဲ့လိုဖြစ်နေပြီတဲ့မြို့ထဲမှာတဲ့နော်အဲ့လိုပြောတာဟုတ်ပါတယ်ဒါကတော့ကိုကိုကိုညီမတို့ပေါ့နော်ဟိုကြိုတင်ပြင်ဆင်နေဆိုတော့မမအောင်နော်ဘာဖြစ်လို့တော့ဆိုတော့လူတွေကတခါလေလေကြကိုတွေကလေစိုးရိမ်လို့အဲ့လိုပြောပြပေးမယ်ဒါပေမဲ့တချို့လူတွေကပေါ့ကွာမှုဝမမဲ့ပဲဒီလိုပဲနေနေညီမလည်းဒီလိုမျိုး2021ပေါ့နော်ဖေဖော်ဝါရီလပေါ့နော်ဒီလိုမျိုးတွေဖြစ်ကြတယ်ညီမပြည်သူတွေကိုတချို့လည်းတတိပေးတာလေးရှိတယ်ဘာညာပေါ့နော်ဒါပေမဲ့တချို့လူတွေလည်းဒီလိုပဲမှုဝမမဲ့နေတဲ့သူတွေလည်းရှိတယ်အဲ့လိုမျိုးပေါ့နော်တခါလေဆိုရင်ညီမအရင်ကဒီလိုမျိုးဖြစ်ပြတယ်မဖြစ်ခင်တော့ညီမပြည်ရင်းနဲ့မှာအလုပ်လုပ်တဲ့အချိန်မှာစိုက်ကယ်ရှိမှာခဲတုံးလို့ညီမပေါ်တော့စောင့်တာအိတ်ထဲမှာလို့အရေးချောင်းလာပြီဆိုရင်ငရုတ်သီးပုတ်နေရဆိုညီမပါတယ်ဒါပေမဲ့သူများတွေကညီမကိုကြည့်ပြီးရေးကြတယ်တကယ်ချင်းတွေကဘာလို့လဲသူတို့ကမကြုံဘူးနော်မကြုံဘူးတော့ရေးကြတယ်အဲ့လိုမျိုးရေးကမှရေးရောကိုပြန်တဲ့အချိန်မှာအန္တရာယ်များလို့အဲ့တုန်းကလည်းအဲ့လိုမျိုးတွေရှိတယ်ဒါပေမဲ့ဒါလောက်ကြည့်တိမစိုးအောင်ဒါပေမဲ့ညီမကိုကိုကာကွယ်ဖို့ဆိုပြီးတော့အမြဲတမ်းကိုကိုအဲ့လိုစောင့်တာရှိတယ်ပြီးတော့အဲ့လိုမျိုးနောက်မှာတခိုးတွေတို့ဘာတွေတို့ပေါ်တော့မတင်ကြတဲ့လူလိုက်လာပြီဆိုညီမပုံမှန်ပြန်နေကြလမ်းကိုမပြန်တော့နော်လမ်းကိုမီးလင်းထိန်နေတဲ့စတိုးဆိုင်လေးတို့ဘာညာရီတို့ဝင်ပလိုက်တာဝင်ပြီးပြီဆိုအဲ့စတိုးဆိုင်ထဲမှာဝင်ပြီးဆိုဖုံးကိုတကယ်ချင်းနေစီဆက်တယ်ငါတော့ဒီမှာဒီလိုပဲနောက်ကနေပြီးတော့စိတ်မချအောင်ဘယ်ကလူတွေတော့မတူလိုက်လာတယ်ငါ့ကိုလာကုကြပါအောင်ဘာညာဆိုအေးအဲ့လိုမျိုးညီမအကူညီတောင်းရတယ်ရှိတယ်ပေါ့နော်ပြောပြချင်တာကိုယ့်အိမ်ကိုတက်တက်မမတ်ကြီးမပြန်ရဘောဆိုကိုပြန်မဲ့လမ်းကြီးကတန်နိုင်ကြီးဖြစ်တာကိုနေမဲ့အဆောင်ကတန်နိုင်ကြီးလေအဲ့တော့လိုက်လာဖို့လဲသူတို့အနေနဲ့လွယ်တယ်လုံးဝအကွေညီမတို့တစ်ခုစဉ်းစားရမှာဟိုဘက်ကလည်းကြောက်လာမှာဒီဘက်ကလည်းကြောက်လာမှာလုံးဝကွာညီမတို့ချိုးဖို့နေရာလုံးဝမရှိဘူးဆိုညီမတို့အတွက်ကနောက်ကသူကလိုက်လို့ကောင်းပြီတိတယ်မလားလုံးဝချိုးမရှိဘူးဆိုအေးအားရအရန်ကယူဆိုင်ရတယ်ပေါ့နော်အဲ့တော့ခါကျပြောပြချင်တာကတော့အများကြီးပါနော်အဲ့တော့ခါကျတော့အလားလေးလာပြောပြနော်အဲ့တော့ခါကြပြည်သူတွေခရူးဆိုက်ရအောင်လို့အဲ့တော့ညီမတို့တိုင်းပြည်မှာဒီလိုတွေဖြစ်နေတယ်ဆိုတဲ့အကြောင်းတနာဖို့ကောင်းတယ်ညီမပြောတာဓမြတိုက်ရေဟုတ်ပြီသူတို့ဓမြတိုက်တယ်ဆိုလဲတိုက်ပါအသက်ကိုရမ်းမရှာနဲ့လीနော်တနာပါတယ်ကွာအဲ့တော့ခါကြညီမပြောပြချင်တာဓမြတိုက်ခံရတဲ့သူတွေလဲနော်ကို့အသက်ကိုညံဆောင်ပြီးကိုကင်းပါပါလို့ပဲပြောချင်ပါတယ်နော်စိတ်မချမ်းသာဘူးနော်ဘာဖြစ်လို့ဆိုညီမတို့လည်းအိမ်မှာတခုခုခံရဘူးလေငယ်တော်ကညီမအရင်တော့တခါပြောပြဘူးလေနော်အဲ့ဒါပါလဲဆိုတော့တခိုးကလာခိုးတာလို့ညီမတို့အိမ်ထဲကပစ္စည်းတွေကိုခိုးတာလေခိုးတော့ညီမကပေါ့နော်တခိုးကိုကြည့်တာတခိုးကသူ့ကိုစစ်စစ်မင်းမျက်နှာတားအလုံးသူတို့မကြိုက်ဘူးလေနော်ညီမတို့ကမတင်ကားလို့သူ့ကိုစစ်တာသူကတော့အေးစစ်စစ်ပဲဟာအဲ့ဒါဓာတ်တီတွေကခိုးတာနော်ပြောချင်တာဒါပေမဲ့ညီမတို့ကတော့အဲ့တခိုးမိတယ်ပေါ့ကွာတခိုးကပြေးသွားတော့မြန်တာပေါ့ညီမတို့ကအိမ်ထဲကပစ္စည်းတွေမရှိတော့ဘူးဆိုတာတိတော့ခါကြတော့လေသူကအိမ်ထဲကိုဖဖေတို့မမေတို့မရှိတဲ့ခါမှာဝင်တာဝင်တော့ခါကြတော့ညီမတို့ကကြည့်တော့ခါကြအဲ့ဦးလေးကြီးကပေါ့နော်သူကနဲနဲအပေါ့သွားတာလေအဲ့လိုပြောတာနော်အဲ့တော့အပေါ့သွားတာဆိုဦးလေးရဲ့ဘယ်မှာဟိုပေါ့နော်အိမ်သားကဟိုဘက်မှာလေသူကအပေါ့သွားတာအိမ်ထဲကနေထွက်လာတာဘူးနော်ဒါပေမဲ့တကားကြီးကလည်းပိတ်ထားလေပြောချင်တဲ့ပုံစံကတခိုးခိုးတယ်ဆိုတော့သိတာလေ
အဲ့တော့ခါကြအဓိကပြောချင်တာကတော့သူ့ကိုပေါ့ကွာညီမတို့လိုက်လိုက်တာမိတယ်ပေါ့နော်မိရလဲခန်းထဲမှာဆိုတော့ခဏလေးပေါ့နော်ဒီထဲဝင်လာဟိုဘက်ကကြလင်းထိန်နေလို့အဲ့တော့ခါကြညီမပြောချင်တာကတော့ပြည်သူ့အနေနဲ့ဂရုစိုက်ပါလို့ပဲပြောချင်ပါတယ်နော်အဲ့ဒါလေးပဲလာပြောပြရဲအဲ့တော့ညီမလည်းမအားသေးဘူးဆိုတော့ OK စင်ရလဲအောင်မယ်ဖုန်းလဲအားမရှိတော့နော်ဖုန်းကလည်းလုံးဝအားမရှိတော့ပြောနေတဲ့အတိုင်းကိုဖုန်းကအားမရှိဘူးအဲ့တော့မြန်မြန်ပြောနေရနော်အဲ့တော့ခါကြတော့အဓိကကတော့ညီမပြောချင်တာတော့တတိဝရိယထားဖို့ကိုယ်ဓမြတိုက်ခံရပြီဆိုလဲအကင်းမပါနဲ့ကိုယ်ဖြည့်ရှင်းတတ်ဖို့ပေါ့နော်ဒါကြီးမအောင်နဲ့နော်ကိုယ်ကလုံးဝဟွမ်းပြေဆိုပေးပြချင်းပေးပလိုက်ပြီးပြီဆိုမှကြောင်ကြရင်ကြောင်ကြလိုက်ပေါ့နော်ကိုကအခင်းပါဖို့လိုတယ်ပေါ့နော်အဲ့လိုမျိုးသူတို့ကတော့ဘာမှဟိုမဖြစ်ဘူးဆေးတွေများတုံးဆွဲတာမသိဘူးပြည်သူတွေမြင်တတ်ချင်းဖြတ်ချင်းတာအဲ့ပစ္စည်းယူတဲ့သူတွေကပေါ့နော်အဲ့တော့ခါကြဖြစ်သွားတော့ဗဘဲတန်းမြို့နယ်26လမ်းနဲ့နော်တိလာဗဘဲတန်းမြို့နယ်တဲ့26လမ်းလူရမှုတရခန့်တွေတို့ဖမ်းမမိသေးဘူးတဲ့ဗဘဲတန်းမြို့နယ်26လမ်းတစ်စာအိမ်ဆောက်ပစ္စည်းအယောင်ဆိုင်နဲ့နှဝင်မှာနှစ်ရက်နေညနေပိုင်းမှာဖြစ်ပွားခဲ့တာစိုင်ပိုက်ရှင်အိုးကိုလူသုံးဦးကဓာတ်နဲ့ထိုးပြီးလူရမှုတယ်နော်ကြောက်ကြောက်စရာတော့ကောင်းတယ်အဲ့ဒါညီမတို့တနေ့တည်းမှာနော်အဲ့ဒီမှာလည်းဓမြတိုင်မှုဖြစ်တယ်နော်ပြီးတော့ညီမတို့မိုးဆယ်မှာလည်းဓမြတိုင်မှုဖြစ်တယ်နော်မန္တလေးပြည်ကြီးတစ်ခုမှာလည်းဆွဲကြိုးသိန်း20တန်းနဲ့အကုန်ဓမြတိုင်မှုဖြစ်တယ်မကြသေးရင်ကလည်းညီမဖတ်ပြတဲ့ဥပွားကုန်းကျော်မှာဖုံးဆိုင်နှစ်ဆိုင်မှာသိန်း900ဘိုးလောက်တန်းနေဖုံးနှလုံးဖုံးတိုင်နှစ်ဆိုင်ဖောက်ထွင်းခံရတယ်အဲ့ဒါလည်းနေကင်ကြောင်တောင်ကြီးနော်နေကင်ကြောင်တောင်ကြီးလူ6ယောက်ကနေပြီးတော့ကိုင်ဒါဓာတ်တွေကိုင်ဆောင်ထားတဲ့ဟာတွေကနော်အဲ့လိုပဲမန္တလေးမှာဖြစ်သွားတယ်မကြသေးဘူးအဲ့လိုမျိုးညီမပြောပြတတဖြူလန်းနေတော့မန္တလေးဟောဘယ်လောက်မှမကြဘူး83လမ်းမနှော်ဟီလမ်း84လမ်းလားမသိဘူးမနှော်ဟီလမ်းမှာလဲပတ်စံအိတ်လူရမှုဖြစ်သွားတယ်အဲ့လိုပဲဟိုပတ်စံအိတ်လူပြီးတော့ဒီဆွဲယူသွားတာနော်ကဲဘယ်လောက်ထိနော်ဆိုးဝါးနေလဲညီမတို့တိုင်ပြရနော်အဲ့ဒါကိုပြောပြတာပါနော်တနာဖို့ကောင်းတယ်လူကြီးကတော့ဒဏ်ရာကတော့ပြင်းထန်တယ်ပေါ့နော်တကယ့်ကိုအဲ့နေရာလေလူစီကားတဲ့နေရာပဲတိလာအဲ့ဥပွားကုန်းချော်ဆိုရလေလူစီကားတဲ့နေရာလေးဘက်လေးလံလမ်းနေရှိတဲ့နေရာလေးဘက်လေးလံလမ်းရှိတဲ့နေရာတကယ့်ကိုလုံးဝကွာမပြောပြချင်တာဒါပေမဲ့တခုတော့ပြောမယ်အဲ့ဥပွားကုန်းချော်နဲ့အရင်တော့ကစားရှိတယ်နော်စားရှိတယ်သူကအဲ့နာမှာအရင်တော့ကဆေးရှူတဲ့သူတွေလည်းရှိတယ်ကော်ရှူတဲ့သူတွေလည်းရှိတယ်ရံပွဲလည်းခဏခဏဖြစ်တယ်နော်အဲ့လိုနေဖြစ်တယ်ပေါ့နော်ပြီးတော့ညီမမြန်မြန်လေးပြောပြမယ်ပေါ့နော်အဲ့တပုတ်ကတော့ညီမဆော့ဆော့တော့မှပြောတဲ့ဟာညီမတွေ့နေတဲ့မှာပါမတော်ဘူးအဲ့ဒါပါမတော်ဘူးဆိုတော့ညီမပေါ့နော်အော်ပိုက်ကရှည်တော့ခါကျနှစ်ခုလည်းခွဲချိန်မရလို့အဲ့ဒါကတော့ညီမပြောပြီးလေစကားစတက်ရဲ့ပြစ်ခတ်မှုကြောင့်လို့ PTA ရဲဘော်တို့ကြာဆုံးသွားတယ်စကိုင်းတိုင်း6ဦးမြို့နဲ့6ဦးမြင်းမှုပေါ့နော်အမရပူရာဖိဖဲ defend ဖို့တယ်နော်တပ်ဖွဲ့ဝင်ရဲဘော်တို့ဒိုးဝင်းမှာတည့်ရဲနေညနေပိုင်းနေစကားစတပ်ဖွဲ့ဝင်တွေပြစ်ခတ်မှုကြောင့်ကြာဆုံးသွားတယ်တဲ့၎င်းကြဆုံးသွားတယ်ပတ်သက်လို့ရမရဘူးလား PP Defense Force အဖွဲ့ရယနေ့အောက်တိုဘာနိုဝင်ဘာပေါ့နော်နှစ်ရက်နေ့သတင်းထုတ်ပြန်ထားတယ်တဲ့ကြဆုံးသွားတဲ့ရဲဘော်တိုးကြီးခတိုးမှုအောင်တဲ့နော်ကြသွားရယ်နော်နောက်တစ်ခါကြညီမအရေးကြီးရလေးတပုတ်ဖတ်ပြမယ်အဲ့ဒါကတော့ညီမပြည်သူတွေကိုတတိပေးချင်တာညီမအားပေးချင်တဲ့တစ်ခုပေါ့နော်အဲ့ဒါညီမအားပေးချင်တာညီမတို့ပေါ့နော်ပြည်ပကိုလာပြီးတော့အလုပ်လုပ်တဲ့သူတွေမိန်းကလေးတွေယောက်ျားလေးတွေခရုဆိုင်ပါကိုကလေကိုကပေါ့နော်ညီမပြောပြချင်တာသူများနိုင်ငံမှာပေါ့နော်ကိုကမြန်မာနိုင်ငံမှာအဆင်မပြေလို့ပြည်ပကိုလှုပ်ထွက်လှုပ်ကြလေတရားဝင်လမ်းသွားပေါ့နော်ဒီတရားဝင်လမ်းမဟုတ်ဘူးဆိုရင်ကိုကပွဲစားနဲ့ဘလောက်ပဲသူတို့ကလမ်းကြောင်းရှင်းมาတယ်ပဲပြောပြောဖန့်ခံရမှာပဲပတ်စံနှစ်ခါကုန်တယ်လေဟုတ်ဘူးလားညီမပြောပါပတ်စံနှစ်ခါကုန်တယ်တကယ်လို့အဆင်မပြေသေးဘူးဆိုလဲစိတ်မလောနဲ့နော်ဟိုတနည်းမဟုတ်တနည်းသွားမှာမဟုတ်ဘူးဆိုရင်လဲကိုခဏလေးအဲ့ပတ်စံလေးရှိရလေးကိုကုတ်ပြီးတော့ကိုကကိုလေးဟိုချွတ်ချွန်ပြီးခြေတောက်စားတာမှာဘေးကင်းအောင်မယ်နော်အဲ့တခုညီမပြောပြနောက်တစ်ခုကကျတော့ညီမတို့စလုံးမလာလောက်တယ်ညီမတို့ပေါ့နော်မိန်းကလေးတွေညီမတို့ညီမလေးအရွယ်လေးတို့ပေါ့နော်ညီမပြည်တွင်းထဲမှာဆိုအလုပ်တွေကခက်ခဲတော့ပေါ့ကွာတိတယ်မလားသူတို့ကလေအာကျမတို့စင်ဟူကိုအလုပ်လုပ်ချင်နေပေါ့နော်ဘာပဲလုံးဝလုံးဝတချို့ဆိုရင်ရှိတယ်ဘာပဲလုံးဝလုံးဝညီမတို့ခုချိန်မှာအဆင်မပြေနေတော့လေအလုပ်ရရင်ပြီးတာပဲတိတယ်မလားလုပ်ချင်ကြတာလုပ်ချင်တော့ခါကျတော့ဘလောက်ပဲပြင်မယ်ပြင်မယ်မေးသည်ဆိုအဲ့ပြင်မယ်နဲ့ဒဏ်တွေကိုလည်းခံနိုင်ရမှာပေါ့နော်ခံနိုင်ရမယ်ခံနိုင်ရပြီးတော့ तू อ่ะပေါ့နော်တင်ထားတာအဲ့ကောင်မလေးကအလုပ်လာလုပ်တာမကြတဲ့ညီမ तू ကို credit ပေးတယ်ဒါပေမဲ့ဒီဟာလေးဖတ်ပြတာညီမတို့ညီမလေးတွေတို့တချို့လူတွေတက်လာတဲ့ခါတွေမှာဒီလိုမျိုးအချိုးအချောင်းလေးသိအောင်လို့ညီမဖတ်ပြအဲ့ဒါစာလုံးကြော့မယ်တင်ထားတယ်မယုံရင်တော့ကြည့်လိုက်ပေါ့နော်သူ့နာမည်ကတော့တင်ထားတဲ့ကမာလေးကတော့ပေါ့နော်တင်ထားညီမသူ့ကို credit ပေးတယ်တင်ခွင့်ပြုပါမင်းမင်းနဲ့နော် admin ကိုသူကပြောထားညီမလေးကလူသစ်ပါတဲ့အခုမှတဲ့3လနဲ့18ရက်ပဲရှိပါသေးတယ်တဲ့စာလုံးမှလာလောက်တာပေါ့နော်
အခုမှတဲ့အိမ်ကပေါ့နော်အစားအသောက်အဆင်မပြေလို့တဲ့ရောက်ကလေးရတဲ့အခုထိပေါ့နော်ကြက်ဥပဲပေးတယ်တဲ့အဲ့ဒီကြက်ဥကလည်းတဲ့တေးသေးလေးရဲ့တဲ့တနေ့ဦးတဲ့နှလုံးနဲ့နေ့လေတစ်လုံးညတစ်လုံးနဲ့စားလို့စားရတယ်တဲ့တထေးကတော့တထေးမကတော့စိတ်ဆိုးတယ်တဲ့ဟင်းကကြတော့တဲ့ခေါပီတို့တစ်မျိုးတဲ့မုံလာဥ3ဦးတဲ့ဟင်းနှုတ်နယ်က3စီတဲ့အဲ့ဒါကိုတဲ့18ရက်စားရတယ်တဲ့အဲ့18ရက်ကုန်သွားလို့ထပ်တောင်းရင်လည်းတဲ့အဲ့ဒါပဲထပ်ပြီးတော့ပေါ့နော်ဝယ်ပေးတယ်တဲ့မပြောင်းပေးဘူးတဲ့အဲ့18ရက်ကိုတစ်ခါတောင်းတာတောင်းမှာတဲ့သူကတဲ့စိတ်ဆိုးတယ်တဲ့သူကတဲ့CDE ကပေါ့နော် CDE ကဟင်းပြောင်းပေးဖို့ပြောတယ်တဲ့မပြောင်းပေးနိုင်ဘူးဈေးကြီးတယ်ပေါ့နော်သူတို့ကပစွန်စားတဲ့နေ့ဆိုရင်တဲ့ခေါင်းပဲကျွေးတယ်တဲ့အခုမနှက်စာပေးတာတော့3ရက်ရှိပြီတဲ့3ရက်ရှိပြီတောင်းလည်းမပေးဘူးတဲ့စိတ်ဆိုးနေတယ်တဲ့နေကင်းကဆိုရင်တဲ့သူတို့ပဲစားပြီးတော့ကိုယ့်အတွက်ကိုယ်တဲ့ချက်เสียဘာမှမပေးဘူးတဲ့ထမင်းပြူပဲရှိတယ်တဲ့အဲ့ဒါလေးအဲ့ဒါပေါ့နော်မမတို့ရဲ့တဲ့အကျွင်းကြံလေးပေါ့နော်အကျွေးကျရင်တဲ့သူအိမ်ပြောင်းလို့ရလားတဲ့ညီမလေးလေးတဲ့တလခွဲတလခွဲတော်ကလည်းတဲ့အိမ်ပြောင်းဖို့ပြောလို့တဲ့မပေးပြောင်းဘူးတဲ့မြမပြီကိုပြန်ဖို့မယ်လို့ပြောတယ်တဲ့ဆက်လုံနေမြမပြီပြန်ဖို့မယ်ပြောလို့သူကဆက်လုံနေရတာပေါ့နော်မြမပြေကိုတဲ့ပြန်ဖို့မယ်လို့ပြောတယ်တဲ့မြမပြေကိုပြန်ဖို့မယ်လို့ပြောတယ်တဲ့အဲ့ဒါတဲ့တလခွဲတော်ကအိမ်ပြောင်းဖို့ပြောတာကိုတဲ့မပြောင်းပေးဘူးမြမပြေပြန်ဖို့မယ်လို့ပြောလို့ပေါ့နော်သူကဆက်လုံနေတယ်အလောက်ကလည်းမပြေပါဘူးတဲ့တနေ့တဲ့သူစိတ်ကုန်လို့တဲ့အကြံဉာဏ်လေးပေးကြပါအောင်မမတို့ရဲ့တဲ့ဘာလုပ်ရင်ကောင်းမလဲတဲ့အကျွေးကျင်ရင်တဲ့အိမ်ပြောင်းကျင်တယ်တဲ့ညီမလေးလေးတဲ့အရှင်အားတဲ့အင်ဒိုနီးရှားအိမ်အကူလေးတဲ့အိမ်ကူကလည်းတဲ့စားမဝါလို့တဲ့ MON ကိုထွက်ပြေးသွားတယ်တဲ့အရှင်အားလည်းအဲ့အိမ်မှာတဲ့အပေါ့နော်ဒီအင်ဒိုနီးရှားအိမ်ကူတယောက်ကလည်းထွက်ပြေးဟိုပြေးသွားတယ်လို့ပြောတယ်တဲ့အဲ့တော့ခါကြတော့တဲ့ဒီအိမ်အားလည်းတဲ့လူမမြဲဘူးတဲ့၄နှစ်ကိုတဲ့ပေါ့နော်10ကျော်လောက်10ရောက်လောက်ရှိပြီတဲ့ပြောင်းနေတာတဲ့အိမ်ကူတချို့လဲတဲ့၄ရက်နဲ့ပြန်ပြေးသွားတယ်တဲ့တစ်လနဲ့ပြန်ပြေးတာတဲ့ရောရတယ်ပေါ့နော်တဲ့စာရှည်သွားရင်တောင်းမှန်ပါတယ်တဲ့သူကပြောတာအားနဲ့ညီမတချို့ကိုမန်လေးတွေကိုဖတ်ပြမယ်ညီမတို့မြန်မာပြည်သူတွေအချင်းချင်းကကူညီကြပါတယ်ဒါကြောင့်မလို့ဘယ်ညီမတို့မြန်မာမှမဟုတ်ပါဘူးတခြားပေါ့နော်အင်ဒိုနီးရှားပဲဖြစ်ဖိလစ်ပိုင်းပဲတချို့လူတွေရောအားလုံးပေါ့နော်ဒါညီမတို့ကလူမျိုးတွေကကွဲနေမိမယ်လေညီမတို့စိတ်တွေကတယောက်ကိုတယောက်အလုံးလာလုပ်တဲ့သူတွေဆိုတော့တယောက်ကိုတယောက်ညီမတို့ကကူညီပါတယ်ချစ်ပါတယ်ဘယ်သူမှမခွဲခြားဘူးပေါ့နော်လူမျိုးမခွဲခြားဘူးအဓိကတော့ဘသူပေါ်မှာကိုတွေကမယုံပါပဲနဲ့အကိုရဲ့အလုပ်ရှင်ပေါ်မှာလည်းကောင်းကောင်းလုပ်ရမယ်ကိုကဒီလိုမျိုးပေါ်တော့ဖြစ်တဲ့အချိန်မှာလည်းဒါပေါ်တော့ဆွေးနွေးတိုင်ပင်သင့်ပါတယ်ဟုတ်တယ်ပေါ်တော့တယောက်ကိုတယောက်ကူညီလို့ရတာပေါ်တော့ပြောချင်တာတော့ဒါပေမဲ့ညီမတို့ခုပြောချင်တာတော့တကယ်လို့အင်ရှင်ကအဆင်ပြေတယ်ဆိုရင်ပေါ့နော်ညီမလည်းဆရာကြီးမဟုတ်ပါဘူးအားပေးတဲ့သဘောအင်ရှင်ကကိုယ်အဆင်ပြေတယ်အစားတစ်ခုလေးဆင်းရတာဆိုရင်သီးခံလာညီမပြောချင်တာသိလားအစားတော့ညီမတို့ဘကွာမမတ်တဲ့သူမို့လို့ညီမအတွက်ကတော့အစားမမတ်ဘူးအဲကိုယ်အလောက်ကတထေးနဲ့အဆင်ပြေတယ်ဆိုရင်တော့ဆက်လို့အဲဟင်းမပြေဘူးဆိုရင်တော့ဟင်းကိုကိုယ့်ဟာကိုယ်တော့ဝယ်စားလိုက်သိတယ်မလားနောက်ဆုံးပြောပြရနော်ညီမအားပေးတာအဲ့တစ်ခုပဲညီမပြောပြီးပဲညီမတို့ပြပတက်လာတယ်ဆိုရင်မလွယ်ဘူးလေသိတယ်မလားအလုပ်တစ်ခုနဲ့တစ်ခုနဲ့ရှားရတာလည်းအရန်ခက်တယ်လေခက်တော့ခါကျတော့ညီမတို့ဘောနော်ဟိုတီးခံကြည့်ပေါ့နော်တီးခံကြည့်တီးခံပြီးတော့ပေါ့ကွာဟင်းမပြေဘူးဟင်းဟိုအဆင်မပြေလဲဖြစ်တယ်လို့စားတယ်နောက်ဆုံးပိတ်ညီမတို့အရန်စိတ်ဆင်းရတဲ့အခါမှာနောက်အောင်မြင်မှုတစ်ခုရသွားပြီဆိုရင်ညီမတို့ပေါ့ကွာအဲကောင်းကောင်းမွန်မွန်ပြောပြီးညီမတို့တက်အိမ်ပြောင်းလို့ရတယ်သူ့ကိုလည်းအဲကောင်းကောင်းမွန်မွန်ပြောထွက်လာရင်တော့ပိုကောင်းတာပေါ့နော်ဒါပေမဲ့အရန်စိတ်ဆင်းရဲနေတော့ဒါကတော့တိုင်ပင်ပေါ့နော်ညီမပြောပြချင်တာဒါပေမဲ့ညီမကွန်မန့်လေးတွေဖတ်ပြမယ်ပေါ့အဲ့ဒါကတော့ညီမတို့ပေါ့နော်ကွန်မန့်လေးတွေကချက်ဖို့ကောင်းတယ်နော်ကိုညီတက်တဲ့တို့မြန်မာရဲ့စိတ်ထားလေးကိုတော့လေးစားမိတယ်တဲ့တာတို့လည်းခွန်မိတယ်တဲ့နော်ဟင်းသမီးတွေလာဖို့ပေးမယ်တဲ့ဟိုပေါ့နော်ဟင်းသမီးတွေကိုလာဖို့ပေးမယ်တဲ့တချို့လူတွေကအဲ့မှာစင်မှုမှလောက်တဲ့သူတွေကပေါ့နော်တစ်ခါချက်ရင်နဲ့များများလေးယူလာပေးမယ်တဲ့ငါတို့ကတော့ကိုယ့်ဘာကိုချက်စားလိုက်တယ်တဲ့နော်ဟင်းကတော့တစ်ခါလေးပဲအဲ့လိုပဲမကောင်းဘူးတဲ့မကောင်းတဲ့ခါကျရင်လည်းတဲ့ကိုယ့်ဘာကိုယ်ဝယ်စားလိုက်တယ်တဲ့အလုတ်ကတော့ပေးမန်းတယ်တဲ့ပေးမန်းပေမဲ့လည်းတဲ့ဟိုတိတ်ပေါ့နော်ဒီ pressure တိတ်မများဘူးဆိုရင်တော့အလုတ်ကိုတိတ်ခံပြီးလှုပ်လိုက်ပါတဲ့ထမင်းဟင်းလာဖို့ပေးဆိုရင်နီးရင်လာဖို့ပေးမယ်တဲ့တချို့လူတွေကလည်းပြောထားတယ်ပေါ့နော်တချို့ကလည်းအမအားတဲ့ Sunday တွေဘာတွေမှာထွက်တယ်တဲ့ CB လာခဲ့နော်နဲ့စားချင်တာလေးတွေပို့ပေးမယ်တဲ့အစားအစာတွေပေါ့နော်လှုပ်ပေးမယ်တဲ့အားမလျှော့နဲ့တဲ့ဟိုတထေးနဲ့အဆင်ပြေတယ်ဆိုရင်ဆက်လှုပ်ပေါ့နော်သူတို့ကတော့အဲ့လိုလေးပြောထားပေါ့နော်ကောင်းပါတယ်ပေါ့နော်ဘယ်နှမနေတာလဲတဲ့တချို့ကြလဲပေါ့နော်အဲ့လိုလေးပြောတာဘယ်နှမနေတာလဲတဲ့လာဖို့ပေးမယ်တဲ့ဟင်းဟိုတဲ့အဆင်မပြေဘူးဆိုရင်တဲ့အဲ့လိုမျိုးပြောတယ်နော်နောက်တစ်ခုကကြတော့နောက်တစ်ခု comment လေးတစ်ခုကကြတော့မိတ်ဆွေတင်မိတ်ဆွေဟောင်းများမင်္ဂလာပါတဲ့အခုလိုအချင်းချင်းပေါ့နော်ကိုညီတက်တဲ့စာတွေကိုဖတ်ရတော့အရန်ကိုပီတိဖြစ်မိတယ်တဲ့အရန်လည်းလေးစားပါတယ်တဲ့ကျွန်တော်တို့ကတဲ့မြန်မာပြည်တွင်းထဲမှာတစ်ခါလေးမတည့်ပေမဲ့လည်းပြည်ပမှာတဲ့ဟိုပြည်ပမှာရောက်လာတဲ့ခါတယောက်ကိုတယောက်ကူညီကြတယ်ပေါ့နော်အဲ့ဒါတွေကကျွန်တော်တို့ရဲ့မြန်မာတွေရဲ့ပေါ့နော်ချစ်စရာ delay တွေလို့ပြောရမလားမသိဘူးနော်တဲ့အဲ့အလိုလေးပြောပြထားပါတော့အဲ့နောက်တစ်ခါလည်းအဲ့လိုပဲလိပ်စာပြောပြပါတဲ့လာပို့ပေးမယ်တဲ့ဟင်းမကောင်းဆိုလို့သူကဟင်းလေးကိုပို့ထားတယ်ပေါ့နော်သူ့ဟင်းကလည်းဟိုမကောင်းမှုဟုတ်တယ်ပေါ့နော်ဒီဘလူလည်းမသူဖြူဖန့်တာပြောမယ်ဆိုရင်တော့ကွာဟိုညီမတို့ပေါ့နော်ဒီဟင်းကိုဟိုစိတ်ထဲမှာမထားဘဲနဲ့
အဲဒီခံလိုက်ဒီခံကြည့်မယ်ပေါ့နော်အဲ့လိုမျိုးဆိုရင်တော့မပြောတတ်ဘူးလေအားတင်းပြီးနေမယ်ဆိုရင်တော့ဟုတ်တယ်မလားအဲ့တော့ခါကြတော့ဒါမှမဟုတ်ပေါ့ကွာတနာတော့တနာပါရဲ့ပေါ့နော်ညီမတော်မျက်ရည်ဝဲမိတယ်အဲ့တော့ခါကြတော့ညီမတို့ပြည်သူတွေကမလွယ်ပါဘူးသူများနိုင်ငံမှာလုံးလုံးရတာဟုတ်လားညီမပြပြအခက်ခဲပေါင်းများစွာနဲ့ပြီးတော့နောက်ဆုံးမိဘာသာစကားအားနေတဲ့ခါလေးမှာကိုကပြောရတာမပြောပြတတ်ဘူးလေဟုတ်တယ်မလားနော်အဲ့တော့ခါကြတော့ညီမတို့ကပေါ့ကွာအရင်လည်းမကြောက်နဲ့အရင်လည်းအရေးကြီးတော့ကိုတထေးတွေပေါ်မှာကိုဘကအရင်ဘာမှမမားဖို့ပဲနံပါတ်၁ချက်ကတော့နော်နံပါတ်၁ချက်ကအဲ့ဒါပဲလုံးဝသူတို့ကကိုယ့်ပေါ်မှာဘလောက်ပဲမကောင်းပါစေကိုယ့်ဘက်ကဘာမှတိတ်ပြီးတော့ပေါ့နော်ဟိုကိုယ့်ဘက်ကမမားပေးခဲ့ပြီစေနဲ့တကယ်လို့ကိုယ်လုံးဝအဆင်မပြေဘူးဆိုရင်တော့ကိုယ့်ဘက်ကိုဟိုတိုင်ပင်ပြီးတော့ဆွေးနွေးပြီးတော့ပြောင်းပေါ့အဲ့ဒါပဲနော်ညီမပြောပြချင်တာတော့အဲနောက်တစ်ခုကကြတော့အဲ့လိုပဲ comment လေးတွေရေးထားပေါ့နော်ဟိုဘလို့ရေးထားအောင်ဆိုတော့သူကကြတော့တဲ့နော်အာညီမဖက်ပြလေးကမနှက်စာကိုတဲ့ကိတ်တွေပါလေးစားခြင်းလဲပြောတယ်လာပို့ပေးမယ်တဲ့ချစ်ဖို့တော့ကောင်းတယ်နော်ပြောလို့ပြောချာမို့ဒီလားစင်မူကလူတွေကတော်တော်ကူညီကြတယ်မိန်းကလေးတွေရောယောက်ျားလေးတွေရောဒီလားစင်မူရောက်တဲ့လူတွေရောညီမလိုက်ကြည့်နော်မနှက်မျောချအောင်ပေါ့နော်ပတ်စံကလည်းဟိုဝင်နေပေါ့နော်တချို့လူတွေကလည်းပတ်စံလေးရပေါ့ဘာပဲဖြစ်ဖြစ်ပေါ့ကွာဒီမှာကျတော့ဘလောက်ပဲဖြစ်ဖြစ်ပတ်စံလေးတွေကအခုလိုမျိုးချိန်ကြတချို့လူတွေကလည်းပြေလေတဲ့သူတွေရှိပေမဲ့လည်းမပြေလေပေမဲ့လည်းအချင်းချင်းကူညီကြတယ်လို့နော်ညီမလည်းရောက်ခါစားအဲ့လိုပဲညီမကိုကောင်မလေးတောက်ကကူလာထမင်းနေဟင်းနေလာပို့ပေးတာအဲညီမကတော့စားရတယ်ထမင်းနေဟင်းနေစားရတယ်ဒါပေမဲ့ညီမကထမင်းစားမကောင်းဆန်နေရပေါ့ကွာညီမစားနေကြမဟုတ်တော့ထမင်းစားမဝင်ဘူးသိရမလားဒါပေမဲ့တထေးကညီမကတော့သဘောကောင်းပါတယ်ညီမကတော့ဒီပေါ့ကိုတထေးကတော့ရောက်လာကလေးကဟိုခုချိန်ဒီပေါ့နော်သူနဲ့ညီမနဲ့ကတော့ပြဿနာပါညာလည်းမဖြစ်ဘူးသဘောလည်းကောင်းပါတယ်အတော့သဘောလည်းကောင်းတယ်ကိုကလည်းကောင်းကောင်းမွန်မွန်ပဲပြီးတော့တယောက်နဲ့တယောက်ပေါ့ကွာနည်းနည်းပပသားစားတာမတည့်တာလေးတော့ရှိပေမဲ့လေအဲ့ဒါကလည်းအလုံးငန်းနဲ့ပတ်သက်တဲ့ဘာမှမဟုတ်ဘူးဘာမှမဟုတ်တဲ့ကိစ္စလေးဆိုတော့ညီမအတွက်ကတော့အားလုံးဆင်ပြေပါတယ်အဲ့တော့ညီမတို့ပဲတချို့လူတွေလည်းအဆင်ပြေစေချင်ပါတယ်နော်အားကြောင့်မလို့ညီမတို့ပြည်သူတွေအကုန်လုံးတခြားလူတွေလည်းအလုံးငါကကဲမှာအဆင်ပြေပါစေလို့ဆုတောင်းပေးပါတယ်ပြပရောက်တယ်ရောအဲ့တော့တချို့ comment လေးတွေကလည်းတနာချစ်ဖို့ကောင်းတယ်ပေါ့နော်ညီမရေတဲ့ဟင်းလာပို့ပေးမယ်နော်တဲ့တထေးမရောတဲ့ခွင့်ပြုပေးတယ်တဲ့ဟိုပေါ့နော်တချို့တထေးတွေကလည်းကောင်းတယ်လေနော်စင်ကူမှာတချို့လူတိုင်းတော့မဟုတ်ဘူးပေါ့ကွာညီမပြောပြချင်တာသိတယ်မလားလူတိုင်းမဟုတ်ဘူးနော်အဲ့တော့ဘေးရောင်ဆိုအဲ့လိုပါပဲညီမတို့မြန်မာပြည်တွင်ထဲမှာလည်းတထေးတွေအလုတ်ရှင်မကောင်းတာရှိတယ်လူတိုင်းမဟုတ်ဘူးကောင်းတဲ့သူကောင်းတယ်မကောင်းတဲ့သူမကောင်းဒါကတော့လူတိုင်းတော့မဟုတ်ပေါ့နော်တချို့တထေးတွေကလည်းလုံးဝကိုခွင့်ပေးတယ်ဟင်းနဲ့ချက်စားကြိုက်တော့ချက်စားအဲ့လိုမျိုးအဲတချို့တထေးကြလဲစီးနဲ့ကန်းနဲ့အမျိုးမျိုးရှိတယ်ပေါ့နော်ဒါကတော့ညီမပြောပြချင်ညီမတထေးဆိုလဲအဲ့လိုပဲကောင်းတယ်ကြိုက်တာချက်စားဒါပေမဲ့ तू ကညီမကိုအဲ့လိုခွင့်ပေးထိုင်မယ်ညီမကတော့ပေါ့ကွာအခွင့်အရေးပေးပြင်မယ်လေအဲ့ဒီအခွင့်အရေးလိုရာထပ်ပို့ပြီးမယူပေါ့ကွာဟုတ်တယ်မလားအဲတခါလေချက်စားခြင်းနဲ့ချက်စားလိုက်တယ်မချက်စားခြင်းနဲ့မချက်စားတော့တခါလေကြလဲသူတို့တွေကကိုယ့်ရဲ့မိသားစုတွေလို့စိတ်ထဲမှာထားထားတော့ဟင်းတွေကိုအဟောင်းပေးစားလိုက်တယ်သိတယ်မလားအာဟိုကြံတဲ့ဟာတွေဆိုညီမရှင်းပလိုက်တယ်အဲ့လိုမျိုးပေါ့ကွာရှင်းတဲ့စားပလိုက်တာကိုပြောတာသိတယ်မလားအဲ့လိုမျိုးတွေပေါ့ကွာအဲတခါလေကြာလဲကိုကြိုက်တာလေးချက်စားလဲဘာမှမပြောပြောချင်တာတော့သိတယ်မလားအဲစီးနဲ့ကန်းနဲ့လောက်တာကိုတော့ကြိုက်တယ်ပေါ့သိတယ်မလားစီးနဲ့ကန်းနဲ့ဆိုတာပေါ့ကွာပစ္စည်းတွေပါရင်ဆိုလဲအဟောင်းပေးအစ်စ်သုံးနော်အဟောင်းပေးအစ်စ်သုံးပြီးပြီဆိုရင်လဲအဲသမင်းပါညာဟင်းပါညာတော့ဘာမှပြောလို့လေသေးဘာမှမရှိဘူးတကယ်မရှိဘူးအဲ့အတွက်ကတော့ညီမကျေးဇူးလဲတင်ပါတယ်အဲ့ဒါကြောင့်မို့လဲပေါ်တော့ဒီလိုမျိုးညီမတို့လိုမျိုးတထေးတွေလည်းဒီနိုင်ငံမှာအများကြီးဖြစ်ပါစေလို့ဆုတောင်းတယ်ရှိပါတယ်ကောင်းတဲ့သူတွေဒီညီမတို့တထေးတဲ့တခြားတထေးတွေလည်းအများကောင်းတဲ့သူတွေရှိပါတယ်တကယ်တချို့တထေးတွေဆိုတော်တော်သဘောကောင်းတယ်ဟောပေါ်တော့ညီမမြင်ဘူးတဲ့သူတွေညီမတကယ်ချင်းတွေလည်းသဘောကောင်းပါတယ်တို့လိုလဲသိလားအဲ့တော့ခါကြတော့အဓိကကတော့အဲ့ဒါပါပဲညီမဖက်ပြတော့နော်ပြန်ပို့ပေးမယ်တဲ့တချို့ကလည်းအဲ့လိုပဲပေါ့ကွာကူညီပေးမယ်တဲ့အဲ့လိုတွေပြောကြတယ်ပေါ့နော်အမျိုးမျိုးပဲနော်ဟိုကြောက်လာတာမကြသေးဘူးတဲ့မြန်မာနိုင်ငံကနေပြီးတော့တက်လာတာတဲ့ဒီကုမန်လေးတခုဖတ်လိုက်ရတာကျတော့မြန်မာနိုင်ငံကနေသူတက်လာတာမကြသေးဘူးတဲ့မြန်မာနိုင်ငံကနေတက်လာတော့သူကပေါ့ကောတော့အားကျုံမှန်တန်တဲ့ငါစင်မူရောက်ရင်လုံလုံပဲပေါ့စူးစမ်းမယ်ပေါ့အဲ့လိုတက်လာပဲမယ်လေတချို့ကကြလဲပြန်ပို့တာတဲ့မြန်မာပြည်ကိုမပြန်ချင်ဘူးလို့ပြောတာကိုပြန်ပို့တာနော်အဲ့လိုတွေလည်းရှိတယ်ပေါ့ကွာနော်အဲ့လိုပြန်မပို့ဘဲနဲ့ကို့ကိုနော်ဒီဒီကိုပဲတသက်ပြန်ပို့လိုက်ရင်တော့ကောင်းတာပေါ့ဒါဆိုကိုတအိမ်ရှာလို့ရတယ်လေနော်ပြန်ပို့လိုက်တော့ဘာဖြစ်လဲဆိုတော့ညီမတို့မှာဒီ6လလဲအကျွေးမကြေတာတချောင်းတော့ပြန်ပို့လိုက်တာတချောင်းဆိုတော့ဟိုပတ်စံမကြည့်တဲ့ပြင်တင်သွားပြီးတော့စိတ်ဆင်းရဲရပြီးတော့သိရမလားငိုချင်သွားတယ်ကွာညီမဆိုရင်ငိုမှာပဲဟုတ်တယ်မလားအဲ့တော့အတက်နိုင်ဆိုရတော့ညီမတို့ကအကျွေးမကြည့်သေးတွေအဆင်ပြေအောင်လေနောက်ကြည်ပြီးသွားရင်လည်းပို့ပြီးဒီထက်ကြိုးစားပို့ပြီးတော့ပေါ့ကွာအဲပထမတော့6လမညီမဆိုလည်းအိုက်တယ်မယ်
6လအရင်ကြေတော့မယ်ကြေတော့မယ်ဆိုအဲ့လိုလေးစိတ်ကတွေးရပါတော့။ဘာတွေပဲအခက်ခဲလာလာတက်အောင်ပေါ့နေ။ဟောက်လဲစုခမ်းရတာတွေလည်းရှိတယ်။ရောက်ခါသာငိုးတယ်၊မျက်ရည်တွေပေါက်ပေါက်ကျတာလည်းရှိတယ်။ဒါပေမဲ့ဘာမှမပြောဘူး။အလုပ်ကိုပဲကောင်းအောင်လုပ်တယ်။အာတိုင်းကိုမကျွမ်းကျွမ်းကျင်ကျင်တိတ်သူနဲ့ကိုနဲ့တဟားစားတာမတက်သေးဘူးမပြောပြတတ်သေးဘူးဆိုရင်သူပြောတဲ့စကားကိုအာရုံစားနာထားပြီးအကုန်လုံးလိုက်လုပ်တယ်။ပြီးလေလူလေးတည်းမရှိဘူးအကုန်တန့်ရှင်းနေကွာတိတယ်မလား။တန့်ရှင်းနေဆိုဒီလိုသူမဒါတောင်မှသူနဲ့ကိုနဲ့လွဲတာတွေရှိသေးတယ်။နော်ညီမတို့ကမတည်ဘူးလေ။ဟိုအပြင်ထွက်သွားပြီဆိုရင်အဲဥပမာပေါ့နော်သူအပြင်ဒီပိုင်းထွက်သွားပြီဆိုရင်ပစ္စည်းတွေကဒီလိုပဲဖြန့်ကျဲခဲ့တာတွေရှိတယ်လေအဲ့အချိန်မှာညီမကမသိဘူးပေါ့ကွာနော်ရောက်ကတော့ဆိုမသိတော့ညီမဒီလိုပဲကိုယ့်နေရာလေးကိုယ်ပဲတန့်ရှင်းပြီးထိုင်နေပြီးပြန်လာတော့ဒီလိုမျိုးတခြားနေရာတွေမှာပွားစီတွေတက်လာတာညီမလည်းမသိဘူးအေးနောက်ကျမှကိုယ်လည်းသိရအောင်ဒီလိုပဲဟိုနေ့တိုင်းနေ့တိုင်းပေါ့ကွာကြည်နေရတယ်ပေါ့နော်ပြောမယ်ဆိုရင်နေ့တိုင်းနေ့တိုင်းဟာဘာတွေရှုပ်လဲဘာတွေရှုပ်လဲဆိုတာအများကြီးကြည်နေရတာသိတယ်မလားအဲ့တော့ဘာပဲဖြစ်ဖြစ်ညီမတို့တောင်မှပြင်ဆင်ခဲ့တဲ့သူတွေတောင်မှဟိုလိုအပ်ချက်တွေရှိတာပေါ့မှာဖြည့်ပြီးတော့ပို့တောင်မှကျူးစွာဒါတောင်မှညီမခုချိန်ဒီခုကိုတော်တယ်လို့လည်းမအောင်မေသေးဘူးကိုကိုလည်းဘောနောအရင်ကျွမ်းနေလို့လည်းစိတ်ထဲမှာမအောင်မေသေးဘူးဒါကြောင့်မလို့ညီမတို့တက်လာတဲ့မှာတချို့လူတွေလည်းလူတစ်တေရောဘာတွေညာကြီးလည်းရှိမှာဘောနောညီမတို့ထက်ကျွမ်းတဲ့သူတွေလည်းရှိပါတယ်ပြောချင်တာအဲ့တော့ညီမတို့6လကြည့်အောင်ကျူးစွာမယ်အဲ့6လကြည့်ပြီးတော့လည်းနောက်တစ်ခါဟာငါတို့ကြည်သွားပြီဆိုလည်းမပေါ့နဲ့ပို့ကျူးစွာအဲ့ပို့ကျူးစွာတော့ခါကြတော့ကွာကိုကိုအားရှိရဘောနောဘာသာစကားအရင်မပြောတတ်သေးဘူးဆိုရင်လည်းနည်းနည်းပါးပါးလေးသူတို့ပြောတာနားထောင်အာတတ်နိုင်သေးတန့်ရှင်းရအဓိကနော်သူတို့ပြတဲ့ဟာကိုလိုက်ကြည့်ပေါ့နော်သူတို့အဲ့လိုမျိုးလေးအာဆိုရင်ကိုကနောက်ကျဖြည်းဖြည်းနဲ့သိသွားမှာနော်ဒီလိုပဲညီမတို့လည်းအရေးကြီးတာတော့ဖြည်းဖြည်းနဲ့ပုံမှန်လေးနဲ့ကောင်းကောင်းမွန်မွန်စူးစမ်းသွားနော်အဆင်ပြေပါစေလို့ညီမတို့ဆုတောင်းပါတယ်ကွာနော်အဲ့တော့ခါကျတော့တချို့ရတယ်တဲ့အစားအဲ့ဒါတော့မပြောနဲ့အမလေးတယောက်ဆိုလည်းအတူတူပဲတိလာရေဝအောင်မချိုးရဘူးလေသူကတော့အဲ့လိုပြောတယ်တိလာတော်သေးတယ်ညီမပေါ်တော့ရေလဲဝအောင်ချိုးရတယ်အစားအသောက်ရောဘာတွေရောညာတွေရောအကုန်လုံးပါနော်ပြောချင်တာတော့အဲ့တော့ခါကြတော့နော်ပြောင်းနေရင်တဲ့အခုတည်းကပြောင်းပါတဲ့အကျွေးချိန်မှဆိုရင်တော့နှစ်လထပ်ဖြတ်နေဦးမယ်တဲ့မကြခင်ပြောင်းကပြောင်းရင်လည်းတစ်လပဲဖြတ်ပါတဲ့အားတင်းထားနော်တဲ့အကုန်လုံးကတော့အားပေးထားရပေါ့နော်အိုက်စာလေးကိုကြည့်ပြီးတော့အားလုံးကတော့အားပေးထားကြညီမလေးဖိုက်တင်းနော်တဲ့အဲ့လိုပါပဲညီမတို့စင်ကာပူမှာတော့ကျွေးမဲ့သူတွေကတော့ပေါ်ပါတယ်တကယ်ပြောတာသိလားအဲ့လိုမျိုးပေါ့နော်စလုံးကြော်တဲ့ကိုဝင်ထားလိုက်ပေါ့နော်စလုံးကြော်တဲ့မှာဝင်ထားလိုက်ရင်အဲ့လိုပဲအားပေးကြတယ်တယောက်နဲ့တယောက်ကူညီကြတဲ့အခက်ခဲတွေကိုဖြေရှင်းကြတယ်တိုင်ပင်ကြတယ်ဆွေးနွေးကြတယ်ပေါ့နော်အကြံဉာဏ်တွေလည်းယူလို့ရတယ်ညီမတို့လည်းမတိခင်တော့အဲ့လိုပဲမေးရတာပဲပေါ့နော်အဲ့လိုညီမဖတ်ပြပါနော်အဲ့တော့ပြည်သူ့အနေနဲ့ဂရုစိုက်လို့ရအောင်လို့ကဲအဲ့တော့ခါကြတော့သူများနိုင်ငံကိုအားတင်းပြီးထွက်လာပြီးလေပေါ့နော်ရှေ့ဆက်ပြီးအားတင်းပြီးလုံနိုင်ပါစေလို့လွယ်လွယ်နဲ့အားတွေကိုမလျှော်လိုက်နဲ့သိလားလွယ်လွယ်နဲ့ကိုကအာရှောက်လိုက်ပြီးဆိုအခက်ခဲရတော့ကွာအခက်ခဲလေးရောက်လာလေညီမတို့အတွက်ပေါ့နော်ဖြည့်ရှင်းဖို့နီလန်းလေးအုံနောက်တည်းကထွက်လာလေးပဲအဲ့ဒါကိုညီမတို့စိတ်သားမညစ်နဲ့စိတ်သက်မကြနဲ့ဒီလားနော်တစ်ခါလေကြတော့အဲ့လိုပဲညီမတို့လည်းတူတူပဲစိတ်သက်ကြတဲ့အရာတွေကကိုကိုကိုတစ်ခါလေကြစိတ်ဒီစိတ်ညစ်စရာတွေမတွေ့ချင်ပါဘူးကွာစိတ်ညစ်စရာတွေတွေ့ရင်မကောင်းလို့ဒါပြောတကယ်တော့စိတ်သက်ကြစရာတွေတွေ့လာလေအခက်ခဲတွေကိုကဖြည့်ရှင်းဖို့နီလန်းလေးထွက်လာလေပဲဒီလားနော်ညီမတို့အဲ့လိုခံယူထားတာပေါ့ကွာနော်အဲ့လိုတွေခံယူထားတယ်နော်။ဘာဖြစ်လို့လဲဆိုတော့ကွာညီမပြောပြမယ်ကြည့်။လမ်းတွေကိုညီမပိတ်တာလေညီမကလမ်းပိတ်တာ။လမ်းတွေကိုအဲ့လိုမျိုးပေါ့နော်ဒီနောက်ကအဲ့လိုလုတ်ကုတ်ပြန်တော့ခါကြတော့နောက်ကနေပြီးတော့အဲ့လိုဆိုင်ကယ်နဲ့ပေါ့ကွာတခိုးတွေညီမပေါ့နော်။အဲ့လိုဆေးရှူတဲ့သူတွေတို့ညီမပေါ့လိုက်လာပြီးတော့သူတို့တွေကအနောက်ရှက်တာ။အဲ့ချိန်မှာညီမပုံမှန်တိုင်းဆိုညီမအေးစစ်လေးတောင်းရတာဟုတ်တယ်မလား။ညီမဆိုင်ကယ်လေးစီးပြီးအေးစစ်တောင်းတာဘာမှဖြစ်ဘူးလေ။သူကအဲ့လိုမျိုးလိုက်လာကိုကအမြဲတမ်းတတိရှိတဲ့သူလေကိုပါကိုနှစ်ချက်လေးနားထောင်တယ်တစ်ဖက်ကိုလေ။ဒါပေမဲ့အဲ့လိုမျိုးပြန်ပြီးဆိုရင်ကျနှစ်ချက်ကိုဖြုတ်လိုက်တာ။ပြုတ်ပြီးတော့ဆိုင်ကယ်ဘက်မှန်တွေကနေကြည့်တာပေါ့နော်အဲ့လိုမျိုးတစ်ခါလေးကြလဲဘာလို့မဟုတ်ဘူးသိရမလားဟိုကြည့်ရလို့ဒီကြည့်လာလို့ကြည့်လိုက်ပြီးဆိုတိတ်စိတ်ထဲမှာမသိင်္ဂါတော့ဘူးဆိုရင်ညီမအဲ့ဒါဆိုရင်ဟာလာညံနေတုံးတော့တာအေးအဲ့ဒါကိုပြောတာခက်ခဲတဲ့ကြုံလာပြီးညီမတို့မှဖြတ်ထုံးညံနေထွက်လာတယ်နော်အောင်မြင်မှုတော့လမ်းနေထွက်လာတော့မှဒါကြောင့်မလို့အခက်ခဲတွေဖြစ်လာတဲ့ခါမှာအကောင်းဆုံးနေဖြစ်ရှင်းနိုင်ပါသေးလို့ညီမဆုတောင်းပေးပါတယ်ပြည်သူတွေအားလုံးကိုယူဆိုင်ပါနော်ကဲအဲ့တော့အဲ့ဒါလေးလာအားပေးတာနော်အဲ့တော့ခါကြတော့တင်းရတော့ထားပါပဲနော်အဲ့တော့ခါကြတင်းရတော့အများကြီးပဲပေါ့နော်ပြောထားတော့ဖေခုံနေမှာလဲညီမတို့တိုက်ပွဲတွေဖြစ်တာလေးလည်းရှိတယ်အများကြီးပဲပေါ့နော်ပြီးတော့မန်းလေးမြို့မှာလဲအမတ်တစ်စခန်းမှာလဲပေါ့နော်ဒီဟိုဟာပေါ့ဘုံခွက်တိုက်ခတ်ခံရတဲ့အဲ့ဒါရွှေဖီမေနိုဝင်ဘာလတည့်ရက်နေ့ရနော်အဲ့ဒါကြောင့်မလို့မန်းလေးမှာလဲအရင်စစ်စေးတွေများနေတယ်ပေါ့နော်ခရုဆိုင်ကြပါလို့ပဲပြောချင်တယ်နော်နော်မန်းလေးမှာလဲအရင်ဟိုစစ်စေးတွေများတာတိလားမန်းလေးတွေမဟုတ်ပါဘူးညီမပြောချင်တာကတော့ဒီပေါ့နော်ဒီဟိုဟာဒီရှမ်းပြည်တောင်ပိုင်းမြောက်ပိုင်းနေလဲခရူဆိုင်ပေါ့နော်မိုင်းကိုင်းဒေတာမှာဆိုရင်စစ်စေးချက်မပြဘဲနဲ့မိုးရစ်စေဝါသုံးဆွဲလို့ဆိုပြီးတော့တိရမလားညီမဆော့ဆော့ဖတ်ပြလေး RCS မဟုတ် SSPP ကဖမ်းဆီးသွားတယ်ရှိတယ်နော်အဲ့လိုမျိုးတွေပေါ့နော်ညီမတို့ကဒီရက်ပိုင်းရတော့ပေါ့နော်ခရူဆိုင်ပေါ့
ဒီရက်ပိုင်းနေမဟုတ်ပါဘူးဒီတော်လိုင်းကြီးမပြည့်မစင်ပြည်သူ့အနေနဲ့ခရုဆိုင်ပေါ့နော်ပြီးတော့ခါကျတော့ရွှေပြည်မြေသတင်းဌာနမွန်ပြည်နယ်တန်ဖြူစရက်ကနေပြီးတော့ပေါ့နော်ရင်းမျိုးဘက်မှာဖြတ်တန်းသွားလာနေတဲ့စကားဆရဲ့ရင်နှန်းကို6ချီဦးတဲ့တောင်ညိုပြည်သူ့ပြောက်ကြားတပ်ဖွဲ့နိုဝင်ဘာ1ရက်နေ့ည9နာရီခြုံခိုတိုက်ခိုက်ရာစစ်သား5ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့တယ်နော်နော်အဲ့တော့ခါကျတော့ဒီနေ့နေ့လယ်ပိုင်းမှာရှမ်းမြောက်လာရှုံမျိုးတော်ခမ်းမှာအော်အဲ့ဒါညီမမနက်ကဖတ်ပြီးပြီကဲအဲ့တော့ဒါပါပဲပြည်သူ့အားလုံးကယူဆဖတ်ပြစရာသတင်းတွေကတော့အများကြီးပဲညီမမအားသေးလို့နော်အကယ်အဲ့တော့ခါကြတော့ဒီရွှေဖီမီသတင်းဌာနကပဲလွယ်ဝဲရွာအထက်မှာတဲ့ MNDAA နဲ့စကားဆတ်တိုက်ပွဲဖြစ်ပြီးတော့လာရှုံကနေပြီးတော့စကားဆတ်တလက်နက်ကြီးတွေနဲ့ပစ်ကူပြီးတော့ရွှေဖီမီနိုဝင်ဘာလ2ရက်နေ့တဲ့နော် MNDAA နဲ့စကားဆတ်တို့တိုက်ပွဲဖြစ်ပွားဖြစ်တာတဲ့เนาะအဲဒါရှမ်းမြောက်လာရှိုးခရိုင်မိုးရော်တိုက်နယ်တဲ့လွယ်ဝိန်းနဲ့လွယ်ဝိန်းကျေးရွာအထက်မှာဒီနေ့နေ့လည်း3နာရီကျော်ကစပြီးတော့တိုက်ပွဲပြင်းထန်ဖြစ်ပွားနေတယ်လို့သိရတယ်တိုက်ပွဲကတော့ကိုကန့်တက် MNDAA နဲ့စကားဆတ်တပ်တို့ဖြစ်ပွားနေတာဖြစ်ပြီးတော့ရွာအနီးမှာတိုက်ပွဲတွေပြင်းထန်နေလို့ဒေသခံတွေကအုပ်ချုပ်ရေးမှူးအိမ်မှာစုနေရတယ်လို့လွယ်ဝိန်းရွာခံတယောက်ကပြောတယ်တဲ့เนาะအဲ့ဘက်ဒီမှာလည်းတိုက်ပွဲတွေဖြစ်နေတာเนาะမိုးဆယ်မှာလည်းတပြားတိုက်ခံရတယ်မိုးဆယ်မြို့ထဲမှာနေအိမ်တိုင်းမှာတပြားတိုက်ခံရတယ်တဲ့နော်အော်တိုဘာလ30ရက်နေ့ကရှမ်းမြောက်မိုးဆယ်55ကုန်လမ်းတွေ6ကနေပြီးနေအိမ်မှာတပြားတိုက်ခံရတယ်ဒေသခံတွေကပြောတယ်တဲ့နော်ကားကားတဲ့ပေါ်တွင်ဝင်လာတာတဲ့ပေါ်တွင်ဝင်လိုက်ထွက်လိုက်လုံနေတာဆိုတော့တဲ့သူတို့လည်းတဲ့တခိုးမထင်ဘူးလေတဲ့ပြီးတော့တဲ့လူလဲရှင်းလဲရှင်းရောတဲ့မမြင်ရဘူးဆိုမမြင်ရဘူးဆိုတော့တဲ့လုံဆိုပြောတဲ့အိမ်ရှင်ရဲ့ပေါ်တော့အိမ်ရှင်မှာကားကရောက်လာချိန်မှာတပြားဖွဲ့ရအိမ်ထဲမှာတဲ့နော်နောက်ဆိုပြီးတော့တပြားကိုဝင်တိုက်တာတဲ့ကားကိုဂယုဆိုင်ကြပါနော်ပြည်သူတွေအားလုံးအားရှုံမျိုးမမျိုးမာလည်းအဲ့လိုမျိုးဘုံခွက်မှုတွေရှိနေတာလေနော်ကဲအဲ့တော့ခါကြညီမတို့ပေါ့နော်ဒီပြည်ပမှာနော်ဟိုတွားလောက်တဲ့သူတွေလည်းအဆင်ပြေပါစေလို့ဆုတောင်းပေးပါတယ်နော်အကုန်လုံးပေါ့နော်ကျမ်းမာကြီးလည်းဂယုဆိုင်ကြပါအားလုံးအတွက်လည်းတကယ်လည်းစိတ်မကောင်းဖြစ်မိပါတယ်နော်အဲ့တော့ခါကြနောက်တစ်ခါကြညီမဖတ်ပြမယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့အဲ့ဒါကတော့အော်အဲ့ဒါကညီမအဲ့ဒါဘယ်တောင်ရောက်သွားအောင်ဆိုတော့ခဏနေအောင်နော်အဲ့ဒါတော့ညီမခဏလေးပေါ့နော်အဲ့ဒါညီမမန္တလေးသတင်းဌာနမှာတင်ထားတဲ့ဟာလေးကိုတစ်ချက်ဖတ်ပြမယ်ပေါ့နော်မန္တလေးရက်ွက်ရုံးဟိုတဲ့ဟိုပေါ့နော်ဒီနေ့ပေါ့နော်ဒီနေ့သတင်းဌာနမန္တလေးမှာပေါ့နော်ရက်ွက်ရုံးမှာဘုံတုခံရပြီးအနီးကခရီးရန်မိဘမဲ့ကလေးချောင်းကိုတဲ့စကားစအုပ်စုကချိတ်ပိတ်လိုက်တာတဲ့ဒီလားနော်သူကရက်ွက်ရုံးကိုဘုံတုခံရပြီးတော့အဲ့ဒါနဲ့ပေါ့ကွာဒီပြည်ကြီးတခုမျိုးနဲ့ခရီးရန်ချောင်းပေါ့နော်အဲ့နာမှာရှိတယ်အဲ့ဒါနဲ့ပေါ့နော် PDF တွေအဲ့မှာဆက်နွယ်မှုရှိတယ်ဆိုပြီးတော့အဲ့ကိုပိတ်လိုက်တာတဲ့နော်ကဲနော်အဲ့တော့ခါကြအဲ့ဒါပါညီမပြောပြချင်တာမန္တလေးတရင်ဌာနမှာညီမဖတ်ပြလက်ရှိရတဲ့ CDM အထူးကုဆရာဝန်ကြီးတွေကတော့ပါသွားတယ်တဲ့အဲ့ဒါလည်းညီမဖတ်ပြပြပြီလေနော်မန္တလေးကအထူးကုဆရာဝန်ကြီးတွေပါဝင် CDM ကျန်းမာရေးဝန်ထမ်း30ကျော်ဖမ်းဆီးခံရတယ်တဲ့နော်ဒီနေ့နိုဝင်ဘာ3ရက်နေ့မှာနော်ဆိုဝန်ထမ်း30ကျော်ဖမ်းဆီးခံပြီးစေကုပေးမှုတဲ့ PDF ကိုထောက်ပံ့ပေးမှုဆွဆွကြက်တွေနဲ့စကားစားရတဲ့အကုန်ကိုမန္တလေးကလည်းဖမ်းခံနေရတာတောက်လျှောက်ပဲမန္တလေးစစ်တပ်ကတူကတိကနေတဲ့အထူးကုဆရာဝန်ကြီးတွေအပါဝင်နဲ့မန္တလေးမြို့ကစီဗီအမ်ရေးဆရာဝန်တူနာပြုတ်ကျမ်းမာရေးဝန်နဲ့စုစုပေါင်း30ကျော်ဟုတ်တဲ့ယခုရက်ပိုင်းတွင်နဲ့စကားစားအုပ်စုဖမ်းဆီးခြင်းခံလိုက်ရတဲ့နှိစက်သူတွေကပြောတယ်တဲ့နော်ကံကောလန်ကားပေါ်မှာတဲ့ဆေးဝါးပစ္စည်းတွေဖမ်းမိရာကနေဆက်ဆက်ပြီးအောက်တိုဘာ29ရက်နေ့တယ်နော်ပြီးတော့လည်းညီမပေါ်တော့ဟိုတချို့တကယ်ချင်းတွေကပေါ်တော့ဒီလိုတင်ထားလေးရှိတယ်ပေါ်တော့အဲ့ဒါကတော့ညီမဖတ်ပြခြင်းနဲ့ပေါ်တော့ဒါပေမဲ့ဒီထဲမှာညီမပေါ်တော့ဒီထဲမှာကကြတော့မှတ်ထားတာမရှိလို့ပေါ်တော့အဲ့ဒါကတော့ညီမတို့ရွှေဘုံမှာတော့စစ်ကြောင်းတွေထိုးလာလိုက်မယ်အားလုံးကယူဆိုင်ဒါပေမဲ့အခုတော့သူတို့အဲ့တဲ့ရင်တွေကိုရလို့လို့ပြောတယ်ဖရဲတီတဲ့ရင်လို့ပြောတယ်ရလို့သူတို့စစ်ဆောင်တွေရှောင်းနေရလို့ပြောတယ်စစ်ကြောင်းထိုးมาတွေကိုအပြောပေါ်တော့အများကြီးပဲပြောထားတယ်မှာအဲ့လိုဖရဲတီကတဲ့ရင်ပေးထားရတယ်နော်စစ်ကြောင်းထိုးมาတွေရောလင်းနဲ့လာมาတွေရောအဲ့စကိုင်းတချောတွေကိုနော်ဘယ်နေ့လဲတော့မပြောတတ်ဘူးပေါ့နော်ပြောချင်တာတော့တနာပါလေတိလာမန္တလေး MFA သတင်းဌာနမှာမုံရွာစီးပွားရေးပန်ရှင်မှာလည်းစကားစအုပ်စုကလူငယ်တအုပ်ကိုဆိုင်ကယ်ရက်မပေးလို့ပြစ်ခတ်ကားတဲ့ဆွဲခေါ်သွားတယ်မုံရွာမြို့ဘူးချုပ်လက်မြမစီးပွားရေးပန်မှာအဆောင်ကျနေတဲ့စကားစအုပ်စုကလမ်းသွားလမ်းလာပြည်သူတွေကိုလက်နက်ပြပြီးမိုက်ကြီးခွဲငွေညှစ်နေပြီးဒီနေ့ညနေတဲ့ဆိုင်ကယ်ရက်မပေးဘူးလူငယ်တအုပ်ကိုတနက်နေ့ပြစ်လိုက်တယ်တဲ့ SNN ကပြောပါတယ်တဲ့မုံရွာမြမစီးပွားရေးပန်နဲ့ပြစ်ခတ်တဲ့ကောင်တွေက၄နာရီကျော်မှဆိုင်ကယ်စီးတာပေါ့နော်အမျိုးသားလူငယ်တယောက်တဲ့အကြောင်းမဲ့အော်ဟစ်ခေါ်စင်းနဲ့ရက်မပေးတာကြောင့်မလို့တဲ့တနက်ပြစ်ခတ်ခဲ့တာတဲ့ကောင်လေးတယောက်တည်သွားတဲ့မုံရွာဘက်မှာ
ကဲနော်အဘူဒါပီတီအတီလည်းတေးတာပဲနော်ဖမ်းမိတာတွေလည်းအများကြီးပဲတောက်လျှောက်ပဲဟိုရက်ကယူဂျီဖွဲ့လည်းဖမ်းမိထားတယ်နော်မြင့်ငယ်မှာလည်းဒီညီမတို့ဒီမန်းလေးမှာစစ်တာလည်းမပြောနဲ့ဘာလို့လဲဆိုတော့မြင့်ငယ်မှာလည်း MNPDF ကအောက်တိုဘာအတွင်းမှာစကားစအုပ်စုနှစ်ကြိမ်တိုက်ခိုက်ခဲ့ပြီးတော့12ရက်ကိုရှင်းလင်းနိုင်ခဲ့တယ်ဟုဆိုရတယ်မြင့်ငယ်လေးမြင့်ငယ်တွေပဲလေတအားစစ်တယ်ပေါ့နော်မန္တလေးမြင့်ငယ်မြို့တို့အခြေပြုမန္တလေးခရိုင်အမှန်ကတရင်အဲ့မှာဆိုရင်လည်းပေါ့နော်အော်တိုဘာလာတွေတော့ဆိုမဟာမိတ်ဖွဲ့တွေနဲ့အဲ့မှာတိုက်ပွဲကြီးဖြစ်တာလေမြင်းငယ်တို့ဘာလို့တိတယ်မလားမြင်းလောင်းတို့မြင်းငယ်တို့ပလိတ်တို့လေမြင်းကောင်းမြင်းလောင်းတို့မြင်းငယ်တို့ပလိတ်တို့နော်အဲ့လိုမျိုးတိုက်ပွဲတွေဖြစ်တော့အိုက်ဘက်တွေကလည်းပသိမ်းကြီးမျိုးနေတို့နော်โอเคအဲ့တော့ခါကြတော့ပြည်သူတွေအားလုံးဂရုစိုက်အဲ့ဒါလေးပဲပြောပြချင်တာပါနော်โอเคအားလုံးဆိုတော့ဒါပဲညီမလေးစင်းတော့မယ်နော်ကဲအဲ့တော့ပြပကိုလှုပ်လှုပ်တဲ့သူတွေအားလုံးဆင်ပြေကြပါသေးလို့ဆုတောင်းပေးပါရယ်เนาะအဲ့တော့အားတင်းတာပါလို့เนาะပြီးတော့ခါကြအဲ့လိုမျိုးစားလုံးကြော်လေးတို့ဗားရင်ညာလေးတို့ခရုတွေဝင်ထားလိုက်ပေါ့အဲ့မှာတယောက်နဲ့တယောက်ဟိုတည်င်းနေဖလှယ်လို့ရတယ်တိုင်းမင်လို့ရတယ်ပျော်လို့ရတယ်နောက်ဒီစင်မှုနိုင်ငံမှာလည်းအလုပ်ရှင်တွေကလည်းကောင်းတဲ့သူတွေလည်းရှိတယ်လို့တချို့ကြလည်းမကောင်းတဲ့သူတွေလည်းရှိတယ်မကောင်းဆိုတာပေါ့ကွာဘယ်လိုပြောရမလဲဆိုတော့မပြောတတ်ဘူးပေါ့เนาะညီမတော့မကြုံဘူးဒါပေမဲ့တဲ့င်းနေတဲ့မှာတော့အဲ့လိုမျိုးပေါ့အများဆုံးတွေ့တယ်အဲ့လိုဂရုတွေထဲမှာဆိုမမှန်ကန်ကန်တင်တာရှိတယ်လေဒါကလည်းညီမပြောပြချင်တာကတော့အတဏ္ဍာန်တွေတီးခံပေါ့နော်ဟိုပြောမယ်ဆိုရင်တော့ကွာသူများဘာသာစကားအင်္ဂလိပ်စကားကောင်းကောင်းပြောရတဲ့ဟလာတူတွေတောင်မှထွက်ပြေးတယ်ဆိုမှတော့စဉ်းစားကြည့်လိုက်ပေါ့နော်နောက်တစ်ခုကဆိုလဲညီမပြောပြရလေပြည်သူတွေကိုဂရုစိုက်နော်ကိုကဒီမှာလာပြီဆိုရင်အနည်းဆုံးညီမတို့ဘက်ကတော့မမားပေးစီနဲ့ညီမတို့ပြည်သူတွေဘက်ကတော့မမားပေးစီနဲ့တီးခံလုံးပဲနောက်ဆုံးမိတ်အစားအဆင်မပြေလဲတီးခံကွာနောက်ဆုံးမိတ်ဘာလို့သွားတွေးလိုက်မလဲဆိုအလောက်ကအဆင်ပြေနေတယ်ဆိုရင်ပေါ့ကွာဥမာအလောက်ကဟိုတခုအိမ်ဆိုရင်လည်းညီမဖတ်ပြမလို့အဲ့ဒါကကြတော့ဟေးအဲ့ဒါလေးညီမအဲ့ဒါလေးခဏနေညီမပြန်ကြည့်လိုက်အောင်ပေါ့နော်အဲ့ဒါလေးကဆိုရင် तू ကဒီအိမ်နာမည်လေး तू ပြောထားတဲ့အိမ်လေးကိုညီမပြောပြမလို့ပေါ့နော်အိမ်နာမည်ပြောထားမဟုတ်ဘူးအဲ့ဒါလေးကဘလိုလေးတုံးဆိုခဏနေအောင်အဲ့ဒါလေးညီမခဏလေးဖတ်ပြမယ်ပေါ့နော်မျိုးစင်းတော့ပါမယ်ဆိုမှပါน้องขนาดนี้ขนาดนี้เนาะนัวเนาะညီမဖတ်ပြမယ်เนาะအဲ့တူကပေါ့เนาะအဲ့ဒီကောင်ဆော့ဆော့ကောင်မလေးတင်ထားတဲ့ဟာလေးကိုတင်ဝင်းပြူကမင်းမင်းရဲဆိုတဲ့ဟာလေးရဲ့အောက်မှာ comment လေးတွေကိုညီမဖတ်ပြမယ်ပေါ့เนาะ comment လေးတူကမျှဝေတယ်တူကတထောင်ကြော်တယ်ဒီလား तू အဲ့မှာမျှဝေထားဆိုပေါ့เนาะအဲ့ဒါနောက်တစ်ခုညီမဘာကိုဖတ်ပြမလဲဆိုအဲ့လိုပဲပေါ့เนาะအဆင်မပြေတဲ့သူတွေအများကြီးပဲဒီလားကျင်လာတဲ့သူတွေဖိမရတဲ့ကုညီတွေများတယ်။နောက်ဒီကလည်းပြောမလို့ပါ။အဲ့ဒါကလည်း तू ကပေါ့နော်ဒီမှာတဲ့။ဘယ်အိမ်တော့ဆို तू ပြောပြထားပြန်ပို့ခံရပြီးတော့တဲ့ပြန်လာပြီးတော့အဆင်ပြေကြတယ်တဲ့။ကိုရီးယားတော့တဲ့နှစ်နှစ်တချို့လူတွေကြလည်းအဆင်ပြေတဲ့သူတွေကြလည်းအများကြီးပဲတိလား။တချို့ကြလည်းအဲ့လိုမျိုးပေါ့နော်ဒီအိမ်တွေကမတူတာပေါ့နော်ဒီလိုမျိုးဥမာအိန္ဒိယအိမ်တွေကြလည်းရှိတယ်။ဟောဒီမှာမမရဲ့တဲ့အိမ်ရှင်ကမကောင်းဘူးတဲ့။ကောင်မလေးတယောက်ကပြောထားပေါ့နော်သူ့နာမည်ကနာမည်တော့မပြောတော့ဘူးပေါ့နော်အဲ့ညီမလေးတယောက်ကပြောတာမမရဲ့တဲ့အိမ်ရှင်ကမကောင်းဘူးတဲ့ခါနာတဲ့အရန်ပဲပြင်းမှန်းနေတဲ့နော်ပြင်းမှန်းမဲတဲ့အသေးတဲ့တခါမှမစားဘူးဘူးတဲ့ကြက်ဥပေါ့နော်ဟောတရက်ကိုတဲ့တလုံးပဲစားတယ်တဲ့မကြိုက်ဘူးတဲ့တလားကိုတဲ့လေးလုံးယူစားရင်မကြိုက်ဘူးတဲ့ငရုတ်သီးရဲ့စားရဲ့ပေါ့စီရဲ့တဲ့ loose လူးပြီးတော့စားတယ်တဲ့ဘဝကလည်းနော်နဲ့ပြီးတော့ကြက်သွန်ဖြူတဲ့အနီးတဲ့ဖြူစားတယ်တဲ့အလုတ်ကတော့တေအောင်လုံးရတယ်တဲ့ဟိုဟာပေါ့မွတ်စလင်အိမ်နဲ့ပေါ့နော်ကလေး9ရောက်တဲ့အရန်ပြင်းမှန်းနေတဲ့အိမ်ပြောင်းချင်နေတဲ့ဒါပေမဲ့မပြောင်းပေးဘူးပေါ့နော်မြန်မာပြည်ပြန်ပို့မယ်မပြောင်းချင်ရင်လဲငါ့အိမ်မှာပဲနေငါ့အိမ်မှာပဲနေပေါ့ငါ့အိမ်မှာပဲနေတဲ့ငါ့အိမ်မှာပဲနေတယ်တဲ့ကလေး9ရောက်ကိုထိန်းရတာတဲ့သူကပေါ့နော်လူရတော့တဲ့အယိုးကြံတော့တယ်တဲ့အဲ့ကောင်မလေးကပြောထားတာတနာပါတယ်မျက်ရည်တွေကျပြီးသူပြောတာနော်အဲ့ဒါညီမပြောပြီးပဲဒီမှာလဲအိမ်ရှင်တွေကအမျိုးမျိုးရှိတယ်လေဟုတ်တယ်မလားနော်အဲ့တော့ခါကြတော့တချို့ကကြလဲပေါ့ကွာထပ်မပြောင်းကျင်ကြတော့ဒီတထေးနဲ့ပဲဆက်လုပ်တာလည်းရှိတယ်ပြင်းမှန်းမိမယ်လဲသိတယ်မလားအဲ့လိုမျိုးတွေရှိတယ်အခက်ခဲကတော့အများကြီးရှိတယ်ပေါ့နော်ဒါကတော့ညီမပြောပြချင်တာကတော့ဒီနိုင်ငံမှာမဟုတ်ပါဘူးဘယ်နိုင်ငံမှာပဲဖြစ်ဖြစ်အလုပ်တွေကတော့အခက်ခဲပေါင်းများစွာရှိတယ်ကိုယ့်ဘာကိုယ်သာအစဉ်ပြေအောင်ကြည့်ရှင်ပေါ့နော်အဲ့ဒါကိုပြောပြတာပေါ့နော်ဟိုဒီညီမပေါ့နော်ဒီညီမမြန်မာပြည်ထဲမှာဆိုလဲထူထူတောင်းပဲအလုပ်ရှင်မကောင်းတာတွေအများကြီးရှိတယ်ဟုတ်တယ်မလားဟိုအိမ်ဟိုလူမျိုးပေါ့ဒီလူမျိုးမို့ဘာလူမျိုးမှအရေလို့မဟုတ်ဘူးတချို့ကဟိုမကောင်းတဲ့သူကမကောင်းဘူးအတချို့ကြလည်းကောင်းတယ်နော်အလုရှင်ကလည်းကောင်းတယ်လှုပ်တမလည်းကောင်းတယ်တချို့ကကြလည်းပင်မန်းတယ်တအားပင်မန်းတယ်အဲ့လိုမျိုးပေါ့နော်လောကအယိုးပဲကြံတော့တယ်ညီမပြောပြီးအိုမန်တို့ဒူဘိုင်းတို့မှလောက်တာဆိုရင်ကြည့်ပါလား
တသေးလေးပဲရှိရတယ်သူခန္ဓာကိုယ်လေးဆိုနော်ပြောပါစင်တာအဲ့ဒါပဲအဲ့လိုမျိုးပေါ့နော်လာနင်တို့ကိုပွဲစားကပေးမယ်အပီစီလိုက်ခဲ့ပါညာလို့ခေါ်လဲမလိုက်နဲ့အောင်နော်အိုမန်နေပါလေတွားရင်လေညီမပြောပါစင်တာဂယုဆိုင်ပါတခုတော့ကောင်းတယ်ကွာညီမသဘောကျတော့ထိုင်းရတော့မိုက်တယ်နော်ထိုင်းရတခုတော့ကောင်းတယ်ပတ်စံရတော့ပေါ့ကွာ तू ကလည်းရပါတယ်ထိုင်းလဲဒါပေမဲ့ပေါ့တရားဝင်လမ်းကနေတွားပြီးလုပ်ရင်တော့ကောင်းတယ်ထိုင်းရတော့ဘာမှအဲ့လိုမျိုးပေါ့နော်ညှိမှန်းနှိပ်စက်တိုင်းပါတော့မတွေ့ဘူးညီမတို့ကတချို့ဆိုထိုင်းလူမျိုးတွေလည်းကောင်းတဲ့သူတွေအများကြီးပဲဒါပေမဲ့တခုတော့ရှိရပေါ့နော်ဘယ်နိုင်ငံမှာပဲဖြစ်ဖြစ်ညီမတို့မိန်းကလေးတွေကတော့ခရူးဆိုက်ရတာပေါ့နော်ဒီမရင်းချင်းခံရတာတွေတို့ဟလာအနိုင်ချင်းခံတာဘာတွေကတော့ဒါကတော့ရှိတယ်ဒါကတော့မိန်းကလေးတွေအများဆုံးကအားနေတဲ့သူတွေဆိုခံရတာများတယ်အဲ့တော့ခါကြတော့ကိုကတရားဝင်သတ်မှတ်ထားတဲ့လုပ်ငန်းအဖွဲ့အစည်းတကယ်ချင်းနေနဲ့စုပေါင်းဆက်ပေါင်းနေတဲ့သူတွေဆိုရင်တော့ကောင်းတယ်တချို့ကြလည်းမကြိုက်ဘူးသူပြောင်းလို့ရတယ်လေနော်အခုကောင်းကောင်းမွန်မွန်ပြောပြီးတော့အဲ့လိုတွေရှိတယ်ပေါ့နော်တနေ့ကနဲ့တနေ့ကတော့မတူဘူးပေါ့အလုံးစီမီပါတယ်လို့ဆုတောင်းပေးပါတယ်နော်အဲ့တော့ညီမတို့မြန်မာပြည်တွင်းနဲ့လည်းအဲ့လိုပဲကောင်းတဲ့သူတွေရှိတယ်မကောင်းတဲ့သူတွေရှိတယ်လုပ်ငန်းလည်းအိုက်တိုင်းပဲနော်ညီမနိုင်ငံလည်းအဲ့တိုင်းပဲလေလှုပ်ရှင်မကောင်းရင်ထွက်ကြတာပဲတိတယ်မို့လားနော်ဒါပေမဲ့ကံကောင်းတာတခုကတော့ညီမလည်းလေဟိုဘယ်လိုပြောရမလဲမသိဘူးနော်ညီမလည်းညီမလုပ်ခဲ့တဲ့အလုပ်တွေကတော့ကောင်းပါတယ်အဲ့လိုဒါပေမဲ့ဈေးလုံးရောကြီးတော့မဟုတ်ဘောနော်ကိုယ့်ဘက်ကလည်းအများကြီးစူးစမ်းရတာလေဟုတ်တယ်မို့လားဟိုဒီတိုင်းကတော့အတက်တင်ကြီးဘယ်သူကကောင်းပြမှာလဲဟုတ်တယ်မလားကိုယ့်ဘက်ကအများကြီးစူးစမ်းရတာတီးခံရတယ်စိတ်ရှည်ရတယ်အဲ့ဒါလေးပြီးပြီဆိုမှညီမတို့ဘောနော်ဒီအောင်မြင်မှုတခုရတာနော်အဲ့ဒါပါပဲညီမပြောပြချင်တာတော့အခက်ခဲတွေကတော့အများကြီးရှိတယ်ပေါ့နော်ညီမလည်းအရင်တော့အလုပ်လုပ်ခဲ့တဲ့အတွေ့အကြုံတွေကတော့အများကြီးရှိတာဆိုတော့အဆင်မပြေဘူးနော်ဘဝတွေကခါလိုက်တာနော်တဲ့လူလူချင်းဟိုတဲ့တကယ်တကယ်အခုစိတ်အာဏာသိမ်းပြီးတော့မှညီမတို့ပြန်မပြည်သူတွေဆိုရင်သူများနိုင်ငံမှာလှုပ်လှုပ်ရအရင်တနာဖို့ကောင်းလားနော်စိတ်မကောင်းအဲ့တော့ဘာပဲဖြစ်ပေါ့နော်ကိုယ့်ကိုယ်ကိုဝမ်းမနေနဲ့အားမငယ်နဲ့အားတင်းပြီးရှစ်ဆက်ပြီးအကောင်းဆုံးတွေလုပ်ပါလို့ပရက်ရှာကြီးဘလောက်ပဲများများညီမတို့ကိုလှုပ်တဲ့လှုပ်ကိုတာဝန်ကျအောင်လုပ်ပြီးတော့ကိုထွက်တော့မယ်ဆိုလဲကိုထွက်တဲ့တတိနဲ့ကောင်းကောင်းမွန်မွန်ပြောထွက်အတက်နိုင်စေတော့ပေါ့ကွာသူတို့ကိုယ့်ပုံမှာဘလောက်ပဲမကောင်းအောင်ကောင်းအောင်ကိုကကောင်းအောင်လို့အတက်နိုင်စေနေပေးလိုက်နေပေးပြီးတော့ကိုလုံးဝအဆင်မပြေတော့ဆိုရင်တော့အကောင်းဆုံးလူတွေနဲ့တွေ့ဆုံပြီးတော့တက်ဆိုင်ရလေးနဲ့ပြောပြီးတော့ထွက်လိုက်ပေါ့နော်ဒါပဲရှိတာပဲပြီးတော့သူတို့ကပြန်ပို့မယ်ပါညာဆိုလဲသူတို့ကောင်းကောင်းမွန်ပြောလိုက်ပေါ့ငါ့ကိုပြန်မပို့ပါနဲ့ဟာငါကညီမပြည်မှာဒီလိုဒီလိုဖြစ်နေလို့ပါနင်တို့ငါ့ကိုမလုံစေချင်ဘူးဆိုငါတအိမ်ကိုတော့လုတ်ခွင့်ပေးပါငါ့ကိုတော့နော်ဟိုရုံးကိုပြန်ပို့ပေးပါအေးအဲ့လိုလေးကောင်းကောင်းပြောလိုက်ပေါ့နော်အဲ့ဒါကိုပြောမယ်ဆိုရင်တော့အဲ့လိုမျိုးမပြောတတ်ဘူးဆိုရင်အစိုးကြီးကကြိုတင်ပြီးအိုက်စာလေးကိုရှာထားလိုက်ရှာပြီးတော့ကိုယ့်ရဲ့စာအုပ်ထဲမှာရေးထားလိုက်ဟိုအစ်စ်တေဆိုရင်လေညီမဆိုအဲ့လိုကြိုလောက်ထားတာရှိတယ်ဘာလဲဆိုညီမအဲ့လိုမျိုးတရှင်နေထဲမှာရှာထားရှာထားကိုယ့်တတိယမြန်ကိုယ့်ကိုပေါ့နော်အစင်စသွားကားစားမကြိုက်ခဲ့လို့မြန်ငါ့ကိုမြန်သူမကြိုက်ဘူးဆိုရင်ငါ့ကိုအဲ့လိုမျိုးတွေလုပ်တယ်ဆိုရင်ငါဘယ်လိုလေးလုပ်ရင်ကောင်းမလဲကိုယ့်ကိုအကြံဉာဏ်ရေးသွားလူရင်းနဲ့တူရင်ပေါ့လူရင်းနဲ့တူရင်ဘာရေးတော်ဆိုအဲ့တော့ဘလို့လေးလဲဆိုတတိယနေ့အမပေါ်တော့ငါတောင်းမှန်ပါတယ်ငါ့ကိုပြန်မပို့ပါနဲ့နော်ငါအကောင်းဆုံးလုပ်ပါမယ်နော်အဲအဲ့လိုမျိုးလေးညီမကြိုပြီးရေးထားရှိတယ်ဒါပေမဲ့မပြုတ်မလုပ်ဖြစ်ဘူးအိုက်စာမလုပ်ဖြစ်ဘူးဟိုသူနဲ့ကိုနဲ့မြန်ပြဿနာဖြစ်လို့သူကိုယ်ကိုအဲ့လိုမျိုးလေးပေါ်တော့အဲ့တော့ကိုကလည်းအရန်မကြွမ်းသေးဘူးလေနော်ပြန်ပို့မယ်ပါညာဆိုရင်ဘလို့လုံးဝမလိုက်ရုပ်တရက်ဆိုကိုတယောက်တည်းဆိုဘလို့ဖြစ်ရှင်းရမလဲဆိုအဲ့မှာစောင်းလေးထဲမှာညီမအရန်စစ်ရေးထားတယ်အေးအဲ့လိုလေညီမတို့ပြည်သူတွေလှုပ်ချင်တယ်လှုပ်ထားပေါ့နော် ready ပေါ့ကွာသိတယ်မလားကိုမပြောတတ်ခဲ့တော့ရှင်တော့မှကိုအားလေးပြလိုက်ဟာငါ့ကိုတော့ပြန်ပို့ပါနဲ့ဟာငါတောင်းမှန်ပါတယ်နောက်အဲ့လိုမဖြစ်စေရပါဘူးငါ့ကိုညီမပြအခြေအနေတွေမကောင်းလို့ပါငါ့ကိုပေါ့နော်တကယ်လို့နင်ငါ့ကိုမကြိုက်ဘူးဆိုရင်တော့မှငါ့ကိုရုံးကိုပဲပြန်ပို့ပေးပါငါဆက်ပြီးတော့ဒီမှာငါအလုံးလုံးချင်ပါတယ်အေးအဲ့လိုလေးပြောလိုက်ပေါ့နော်ညီမပြောပြချင်တာလားအဲ့လိုမျိုးလေးကြိုပြီးရေးထားလိုက်စာအရှိန်မို့လူရင်းနဲ့တူရင်လေးကိုယ့်ကိုစဉ်းစားလိုက်ကွာစဉ်းစားပြီးဆိုရင်ကိုတခြားပြောတဲ့တက်သူကိုဖာသာပြန်ခိုင်းလိုက်ညီမတို့စာအုပ်ထဲမှာကြည့်လိုက်တာပဲနော်ကဲအဲ့တော့ခါကျအားလုံးစင်မီပါသေးလို့ဆုတောင်းပါတယ်ညီမတို့မြန်မာပြည်သူတွေမှမဟုတ်ပါဘူးတခြားနိုင်ငံမှာလုံးလုံးနေတဲ့တခြားလူမျိုးတွေရောအားလုံးအစီအပြေကြပါသေးလို့ဆုတောင်းပေးပါတယ်ကဲအကုန်လုံးအချစ်ပါတယ်စင်မီနော်အားလုံးယူဆိုင်ပါတတား